ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စင်ကူမှာပြင်ပြလို့ရပါပြီဆိုတော့ကိစ္စပြည်သူတည်အောင်တက်ပြလိုက်ပြောတက်ပြပြလိုက်ပါတဲ့ကချင်ဖုံဖုံမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ทำไมกูเบเปียวๆกูมาทำไมเปียวล่ะเหมี่ยวใบก็เนี่ยซะพี่มาอมีนั้นเปียวอ่ะเนี่ยกูมาทำไมซะล่ะล่ะเนี่ยไอ้เหมี่ยวใบก็เนี่ยทำไมบ่เนาะกูซะผิดจ๋าเลยบลูเบพี่ๆบ่ทุชุนทำแม่ได้ลูฤบาเบพี่ๆเหมี่ยวใบเนี่ยซะซะเลยสิแหละพี่ကမ္ဘာဆုံးခါနေလေမြောက်ပိုင်းနဲ့စပြီးမှသူတို့ကဒီအမေရိကန်စစ်ပွဲဆိုပြီးတိုက်ကြရင်းနဲ့ကမ္ဘာကြီးကကမ္ဘာတတိယကမ္ဘာစစ်ခုံကမ္ဘာဆုံးခုံလားတော့မသိဘူးအကုန်လုံးကမြောက်ပိုင်းနဲ့စနေပြီဆိုတော့ကျွန်တော်တို့မြန်မာသမိုင်းကိုကြည့်တဲ့အချိန်မှာလေမြန်မာသမိုင်းကမြောက်ပိုင်းကစလည်းရှိတယ်ဆိုတော့မြန်မာသမိုင်းလို့ပြောတဲ့အချိန်မှာကျွန်တော်တို့ကျွန်တော်ရဲ့ဘယ်လိုခေါ်မလဲဒီဘာဘာဘာလဲကျွန်တော်တို့မေ့တယ်ပဲလေကျွန်တော်တို့တက္ကသိုလ်မှာတင်တာ literature subject လောက်ပါ literature subject တင်တယ်ဆိုတော့ကျွန်တော်တို့လူမျိုးတွေမြန်မာပြည်ကိုဝန်လာတာမြောက်ပိုင်းနဲ့ဝန်လာအဲကြောင့်ကျွန်တော်တို့ကဒီဘက်တူဗာမန်ကလည်းလို့ခေါ်တယ်အဲ့ဒီတိဘက်ဒူဘာမန်ကလည်းလို့ခေါ်တယ်ပြီးကျွန်တော်မြန်မာပြည်မှာဂျန်ခဲတဲ့မှာခမာဥစုဂျန်ခဲတော့အဲ့ခမာဥစုဘယ်လိုလဲဆိုတော့အခုကျွန်တော်ဝါလို့တဟန်းပလောင်လို့ပြီးမှမွန်လို့သူတို့ကခမာဖြစ်တယ်ဆိုတော့သူတို့ကတိဘက်ဒူဘာမန်ကလည်းလို့ခေါ်တယ်ကျွန်တော်တို့ကလန်ထဲမှာတော့မပါဘူးသူတို့ရာလဲကျွန်တော်မြန်မာပြည်အမည်တည်နေထိုင်ကြတဲ့အချိန်မှာအဲ့တော့ခမာတွေဖြစ်ပေမဲ့လည်းကျွန်တော်တို့ရဲ့ပြည်ထောင်စုသားတွေပေါ့ကျွန်တော်တို့ပြည်ထောင်စုပေါ့နော်ဆိုတော့အခုတော့ migration နဲ့ဒီတိုင်းရှုပြောင်းအခြေချနေထိုင်ကြပြီးမှရောက်ပါကြတယ်ဆိုတော့အခုတော့မြောက်ပိုင်းရလာတယ်ဆိုတော့ပြည်ထောင်စုရဲ့တမိုင်းကိုပြန်ကြည့်လဲအဲမင်္ဂလာပါတားလဲ OP ဆိုလာနော်ဒါကိုမတွေ့တာကြာပြီဆိုတော့အဖေရဲ့အကောင့်ကိုသူသားတုံးနေတယ်နဲအဲကြာပြီတကယ်ကိုအစာကလေးကနေအားပေးလိုက်တယ်ဒါလေးဖြစ်တယ်ဥပိဆိုးဆိုတာတကယ်ဆိုတော့သူငယ်လေးပဲရှိတယ်တဲ့ကျွန်တော်ပြည်ထောင်စုရဲ့တမိုင်းကနေပြောရင်ကောင်းမှာဟိုအရင်မြန်မာတမိုင်းတို့တကောင်းတို့ဘာတို့ပြန်စားပြောရင်ရှိတော့ပြည်ထောင်စုဖြစ်ပေါ်လာတဲ့ဇလန်ကလည်းမြောက်ပိုင်းကစတယ်ဘဒူအဆာလဲဆိုဒီကချင်ကြီးပါနော်ကချင်ကြီးဒူဝိုင်းတော့ဒီမြောက်ပိုင်းကဒူဝိုင်းကစပြီးမှာအဲပြီးထောင်စုဆိုတာဖြစ်လာတာဒီပီလုံဘူချောင်ဆန်နဲ့ကျွန်တော်ရဲ့အင်မတန်လေးစားရတဲ့အဲဘူချောင်ဆန်ပါနော်အဲတူတမီအောင်ဆန်းစုကြည်လဲကျွန်တော်လေးစားရတဲ့ပုဂ္ဂိုလ်တယောက်ပါပဲဒါပုဂ္ဂိုလ်ရဲ့အရာပေါ့နော်သူရဲ့နိုင်ငံရဲ့လုံဆောင်ချက်နဲ့မဆိုင်ပဲနဲ့တကယ်ကို respected person ဖြစ်တဲ့အောင်ဆန်းစုကြည်အဲသူအဖေသူအဖိုးခေဆက်ဆက်သူတို့မျိုးရိုးတွေကလေးစားစရာကောင်းတယ်တကယ်ကိုဟိုစွန့်သွန်အနစ်နာခံခဲ့တာဖြစ်တယ်တချို့အောင်ဆန်းစုကြည်ကိုချီလူမရဘူးမလေးစားဘူးရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကတောင်ဆန်းစုကြည်ကိုကျွန်တော်ပြီးထောင်စုအသွက်နဲ့ကြည်တာမဟုတ်နဲ့သူ့ကိုကျွန်တော်ဗမာလူမျိုးတောင်အနေနဲ့ကြည်တဲ့အချိန်မှာအင်မတန်လေးစားဖို့ကောင်းတယ်ကျွန်တော်ဗမာလူမျိုးနဲ့မြန်မာနိုင်ငံတဲ့သူကပိတ်ဆက်သွားတယ်ဟိုကချင်းတွေအတွက်တခြားတိုင်းသားတွေအတွက်မပါကောင်းမပါပင်မဲ့လေသူ့ရဲ့လူမျိုးတွေသူကတကယ်ကိုပိတ်ဆက်ခဲ့တာဖြစ်တယ်တောင်ဆန်းစုကြည်ဆိုတာသူ့အဖေကြတော့ကျွန်တော်တို့ပြီးထောင်စုကိုလွမ်းချုံတဲ့မြေတားနဲ့ကြည်ပြီးမှခေါင်းဆောင်ခဲ့တယ်ခေါင်းဆောင်ပေါ့နော်သူ့အဖေတောင်ဆန်းအောင်ဆန်းစု
不错，三家就叫做比同数那啥的，是吧？这边到三书记就叫做棉麻路没有对呢，不麻棉对对，一没当第三系列，没有没地方批的，不管都苦路我被杀他了批的，李三虎讲呢，啊讲。假如路苗都没有个土面当葡萄的，路苗都没有个对，respected person， 如果假如啊，现在哪人哪有哪里不一样的？当山书记个，人当标杯了，这个是没变。反正说，假如答应哪里哪嘛，对李三来讲，双喜恭喜里面嘞，没了。路台嘛是啦呗，所以假如在伊的车当部呢，他呢，在伊那里也刚上路，假如假如也路面呢，假如跌倒的，对吧？伊么当被杀开的，李三嘞不顾的，他们不骂对假如假如也刚上路呀，不骂的对假如被杀开的，没没事不嘞，是吧？不骂路途假如假如也刚上路，对吧？被没说干被没嘞，对吧？被李三嘞哦，阿弟嘛。就别嘛，所以讲说 respect 一下的啵，所以讲说对他嘛，当上书记不，爸妈都没有亲戚会碰那个，别的那么细的嘛，啊，吃爸妈么好的，啊，吃讲说尼姑的，都会碰那，对啊，心里边，对啊，心里边，没啦，然后就是啦，都拍过拍，但没有我哪里别的，是了。所以你妙班也杀了是吧？其他路灭干杀了呢？其他路妙班也西西来的灭的，灭死的。妙班干呢西西来的灭的，阿灭几死的，死的。一里一天嘛，爸妈灭过，偏比嘛好，比来天的，爸妈路途啊九百多灭个，杀的。要的面了，第三细说，好也看到明白呢。每片卡米都细呢，细密码好比来的，不嘛面我到小度片密码细心多了，片比细心多了。我说了嘛片，你看你东西老是干表露一样的吃了，写家嘞，写了写了没收包。所以对明白看呢对吧？细密码不嘛面我片密码。西里面不嘛，面一里要的米白嘛，米地那台虽然不嘛都土多，啊就表多嘞，一里在表也阿片那个鸭龙啊阿片那个，哎嘛新疆苏北也不嘛面过，啊就表嘛，对吧？好要的他一条，比那条细温多嘞，所以苗片干嘞细了嘞，米个苗片苗片嘞细了嘞米个 ，Thank you 吧 ，Thank you 通吧。好，不嘛没有，是心病嘛，偏病嘛，比那天五年没干么事故下了，下了么事故没事了。所以假如苗白路表来去嘛，假如个亲别了苗白家属嘛，那时候苗白呀爸爸的来说，sky 那呀贴白嘛是的，亲女咪，哎对嘞，要的咪贴五咪嘛，哎的 sky 那呀贴白不嘛没干的，新来的。不嘛面，天白个呢，谁来了也啊？不嘛面，我边就表面，要的面呢帮他嘞，哎哩哎哩哎哩，吃对面个，要的面天我呢，我明白对吧？要的面呢都都，不嘛面啊，来红的对个呢，谁谁比嘛，都好。第三细说，面啊送皮嘞，比来天还提对吧？偏细多嘞，说的。能读库庙啊，山庙片的，山庙片的，明嘛那个也，皮薄表内木个啥，明嘛那个也，他妈的阿里阿表，白皮皮阿公龙武，送片的呢嘛，山庙个，secondary 那那边包的，对吧 ？second club， 都得阿单啥阿那那边，主啊。保护那些的，灭是来的，像那话是现在灭的，都苦嘛，不嘛灭嘛，嘛新的呢，对吧？多久涨价涨啊呢？突破新到卖到大陆米铁物呢？大陆米啊呢？哦，多久涨价呢？新米嘛，好，
ကရင်ပြည်ရဲ့အခုပြည်နယ်ထဲကိုဝင်ချပါတယ်အဲ့ဒါမြစ်ပါနော်အဲ့ဒါမြစ်ချမ်းမြောင်ကမြစ်ဒဇင်းမဗမာမြေထဲဆင်းပြီးမှအဲ့ဒီဗမာမြေကိုမမီတီနေထိုင်တဲ့လူတွေကိုစိုက်ပျိုးရေးလုပ်ငန်းအဖင်းတော်ကောင်ငါလုပ်ငန်းအဖင်းအကျိုးပေးပြီးမှဗမာမြေကိုဖျက်ပြီးစီးသွားတဲ့မြစ်မရှိဘူးတန်လူမြစ်ထဲဝင်သွားတယ်။တန်လူမြစ်ထဲဝင်မျိုးကိုပြည်နယ်ထဲကိုတောကျူကြောင်ကြားနဲ့ဖျက်ပြီးစီးသွားတယ်။အဲ့ဒါကမြန်မာနိုင်ငံရဲ့ပထွေအနေထားပေါ့နော်။ဆိုတော့ဒီလူဦးတော်လာရေးရဲ့ဒီတစ်ခါကျွန်တော်တို့လမ်းများအလုံးနေပြီးတော့စီတူလူပဲပြောပြောနေပြီးတော့မပါမဲ့ဒီအာနာရှင်မန္တမကျွန်တော်တို့အတိုက်ထုတ်ရမယ်အဲဆိုတော့ဒီအာနာရှင်တော်လာရေးအချင်းအချင်းကိုကြည့်တဲ့အချိန်မှာအဲ့ဒီမြောက်ဖက်အကြဆုံးဖြစ်တဲ့ကချင်ပြည်နယ်ဖက်မှာမြောက်ဖက်မှာတတဲတီလာတဲ့မြောက်ဖက်မှာတတဲတီလာတဲ့PDF တွေကျွန်တော် ABSDF တို့ကျွန်တော် KPDF တို့သူတွေရဲ့စပွဲအခင်းအချင်းကအထူးသဖြင့်ဗမာမျိုးဦးစားပေးပြတော့ခင်းချင်းပြီးဆင်းလာတာတွေ့ရတယ်ကျွန်တော်ဟိုမလင်းတို့ကျွန်တော်မော်လူတို့မဘေးတို့မုံမိနာတီခွာတယ်ပြီးမှကျွန်တော်မတရားတွေပဲဆင်းနေတယ်မျိုးပေါ့နော်စင်ကူဖက်အထိပြီးမှဟိုဘက်ကလည်း should be a တော့တပိတ်ဂျင်းတို့ should be a တော့ကျွန်တော်ဟိုဘက်မျိုးတမျိုးရှိတယ်လေကျွန်တော်တို့ထင်ချုံရပါတယ်ကျွန်တော်ရဲ့ဘီတုအဒုထဝတီကဆင်းနေဟာလားအေးဒုထဝတီဘယ်နာမှာအရာဝတီမိထက်တော့ဝင်လို့ကျွန်တော်မသိဘူးတိုးတော့လည်းဆင်းနေဆိုလည်းဆင်းနေပေါ့အကျော်ဒီတလောက်တော့တလူမြစ်သေးဝင်နေလို့ပဲနားနေတာပဲဒုထောက်ဒီရနော်အာဒုထောက်ဒီရမလင်းသားမှာရှင်းနေတော့ဟုတ်တယ်ဟုတ်တယ်ဟုတ်ပါမလင်းဟုတ်ပြီဟုတ်ပြီကျွန်တော်ဒီပဋိကြီးလေဒီကျွန်တော်နှစ်ဆက်တမဂုံးရှင်းရှင်းပြီးနေပဋိကဘောပဋိကြီးမဟုတ်အခုထောင်ရှင်းပဋိကြီးကဘယ်ဖြစ်ချမ်းမှာဟုတ်တာပဲဒုထောက်ဒီဟုတ်ပါဒုထောက်ဒီဟုတ်ပါဆိုတော့သူတို့ရဲ့စိတ်ရဲ့အချင်းတွေကသူကဒီစစ်စစ်နဲ့ဟိုတကယ်ကိုစီမံကြီးချပြီးမှအစင်းသွားတာကိုတွေ့ရတယ်အဲဆိုတော့ဒီတစ်ခါအယူကြီးကရှမ်းမန်းစီရှမ်းမြောက်မှာတေတီလာနဲ့MPDF ပေါ့နော် MPDF အဲ MPDF ဘယ်လိုပြီးရှမ်းမြောက်မှာဒီ TNL နဲ့အဓိကကြည့်ပေးပြီးတည်ရမလဲဆိုတာဘဒူကလမ်းညွန်ပေးပြီးဘယ်ပုံစံနဲ့စလာလဲဆိုတာကျွန်တော်တို့ကောင်းကောင်းသိတယ်ဒါပေမဲ့ဒီချင်မှာအဲ့ဒါတော့ပြောပေးအရန်စော်ကညချမစလို့ပြောတော့ထားလိုက်တော့အဲ့ဒီကိစ္စကိုထားလိုက်တော့ဆိုတော့ရှမ်းမန်းစီစီရဲ့အယူကြီးပြောတော့ကျွန်တော်တို့အခုဆိုစင်ကူဆိုအပြည့်ဝထိချုပ်လိုက်ပြောဆိုတော့ကျွန်တော်တို့ပြောတဲ့မတရားတွေဟောမလေးရောက်တော့မယ်ဟောမလေးရောက်တော့မယ်အဲကျွန်တော်ရဲ့ညီကမမရယ်မအများရပါလဲမအများပဲဘုန်းဆက်ချိုးဆူရန်ကုန်လေးတဲ့လူရှိပြောကိုလည်းအားရတော့ရှမ်းမန်းစစ်စစ်ရှင်းလာတော့မယ်မင်းတို့တည်ထားကြရင်မင်းတို့မကြောက်လာရင်ကင်းတော်ဖက်အတန်ကြောက်အောင်မစစ်ကူပါနီနီလဲကြံတော့တော့ဟာတပိတ်ချင်းနေပါလေကာရင်နေပြီနီလို့မတည်ဘူးလားဩစားတော့ကိုဝမ်းတာတော့ဗောလူတွေဟောအိုးကြီးအရင်ဝမ်းတာတော့ကျွန်တော်လည်းတော့မပြောပေးရဘူးသူများရဝန်တာလဲချင်ပါ။အိုးရှမ်းမန်းဆိုတော့ကျွန်တော်မန်းမြေကိုဗမာမြေကိုဒီ MNDA နဲ့ TNLA တို့ဦးဆောင်ပြီးမှစင်ကူမြို့တင်းပြီလားပေါ့။တပိတ်ချင်းမန်းလေးမြို့တင်းပြီလား။အိုးမန်းလေးမြို့ထဲကျွန်တော် TNLA တွေနဲ့ MNDA ကိုကောင်းနေတော့ပြေးဝင်လာပြီးမန်းလေးမြို့ကိုကျုံးမှာကုကံအလာနို့ TNLA ကျွန်တော်နေလုံးကြီးအလာနို့သွားဆိုင်တော့မှာလားဆိုပြီးလူတွေပျော်နေကြတယ်ပေါ့ပျော်နေကြတယ်ကျွန်တော်လည်းမရည်ဘူးဒီမှာရည်တိုင်းရှာတယ်လို့ ਨੇ ပတ်တယ်ဗျယေရှုဘာမှဒီစားမသိတာကြာနေတော့
အကျိုးရှိစွာအသုံးချပါမယ်။ Thank you, God bless you and your business, your health, every day. အဲ့ဒါ။အော်ဖုန်းကပြန်ထစ်သွားတာမျိုးဒီချက်တော့90 90 50လောက်ရှင်းပြပါလား။အဲ့ခီတိမီဒီယာတော်တော်နောက်တယ်လားတော်တော်နောက်တယ်ကျော်တော်တော့မပြောရခီတိမီဒီယာနောက်တော့နောက်ပြီးမှဟိုအဲ့ဒီမှာလေဟိုစင်ကူတို့အဲ့မတရားတို့တပည့်ကြီးတို့ဖြစ်ပါKBTF တွေ KBTF နဲ့ KA တွေသူရဲ့ဟဲ့ဆိုတော့တချို့ညီပီးညီပိုးတွေဟာသူတို့ထင်တာတော့ TNA နဲ့ FND ဥဆောင်ပြီးတကယ်ရဟိုရေးလေအဖေတော်ပြီးတော့အဖေခေါ်ပြီးတော့ရေးလေပျော်နေတဲ့လူရအပျော်ခီတိမီဒီယာလူမျိုးတော့မရဲချုံရအောင်လဲကျေးဇူးပါချစ်ကိုပါဆက်တာအကူကြီးဒီရအပြောအဲ့လိုမျိုးလက်တော့မရချူရဘူးလေဒါခီတီဗီဒီယားလို့တော့ပြောတကယ်ဆိုရင်အဲပြောမှပြောမထူတော့ဘူးလေ ABSDF လည်းပါလို့ထည့်ပြောလိုက်ပါ ABSDF ပြောကြံခဲ့တာဒါနဲ့ဟိုစင်ကူမှာအင်ပြန်လို့ရပြီဆိုတော့အဲကလေးမှလည်းနေရောက်ဟိုကြတော့နည်းနည်းယူနီဖောင်းဘူးပဲရိုက်ရိုက်တင်တာမဟုတ်ယူနီဖောင်းမှာဒီဘက်မှာကချင်ကြီးချင်စိမင်းလေတရားကချင်ကြီးတရားက ABSDF တဲ့အော်ငါတို့ကဟိုဟို MPDF နဲ့ TLA ဒီစိနဲ့ပေါင်းပြီးစီးမလားပေါ့သူတို့တွေပြောတယ်ကြတော့ကျွန်တော်တည်တယ်ဘာမှမပြောဘူးအခုဒီအဲ KAA တွေ KPDF တွေကချင်ပြမတည်တည်တဲ့အဲတမတော်တွေ ABSDF ကအစတခြားဟို CDM တဖွဲ့တွေကအဆုံးတချို့နာမည်တော့ပြောတဲ့လူတွေကချင်နေပါတည်တည်တည်တဲ့အုပ်စုတွေအောက်ပြည်အောက်ရွာရောက်မှပြည်ဗမာပြည်ကိုဆင်းလာနေပြီလို့ကျွန်တော်လည်းတစ်ခါမှမပြောအခုထိလည်းမပြောကွန်ဖာမ်လို့မပေးဘူးဒါပေမဲ့ခေတ္တကတော့နောက်ရယ်ဒီနေရာအပြော်ဒီပိနီဘောရီအပြော်အဖေခေါ်နေတဲ့ဟာကိုမင်းတို့ပထွေးရအဲ့ဒါမဟုတ်ဘူးဟာဒီမှာဟာမင်းတို့ပထွေးရ ABSDM ဟာမင်းတို့ပထွေးရဒီမှာ KPDM ဟာမင်းတို့ပထွေးရ KA ဟာလို့မပြောယုံတမယ်ပဲတော်တော့နောက်အဲ့လိုမနောက်ရောက်ခင်ဗျာအမတာမြန်မာမျိုးကိုဖျက်ပြီးစီးစီးနဲ့မြစ်ကဒဇင်းပဲရှိတယ်အဲ့ဒါ AOD မြစ်အဲ့ဒီ AOD မြစ်ကြီးဟိုးမြောက်ပြားဖက်ကချင်းပြည်နယ်မြစ်ပြားခံပြီးတိစားရှိစွာလမ်းဆုံးရဲ့ ठी ပြည်လေထဲ ठी စီးစီးလာအဲ့လိုပြောပြလဲကြည့်ရမလားကိုကကျွန်တော်ပြောအားမရှိဘူးအဲ့ဒီဟာတွေတော့ပြောမှဆိုရင်ကျွန်တော်ကချင်လူမျိုးဖြစ်တယ်အဲ့ဒီကခေရဲ့ဆိုတော့ကိုယ့်ရဲ့တတ်မတော်ဖြစ်တယ်ဆိုတော့ကိုယ့်ငချင်ကိုချင်တယ်လို့ဖြစ်မှလဲဆိုတယ်အဲပြီးမှခေရဲ့ကအရန်ငိမ့်တယ်ပြီးမှအရန်လူဝက်တယ်ပြီးမှအရန်တီးခံနေအချင်းတော့ကိုကတချို့ကိစ္စတွေတော့ပြောပြတာတိတ်တော့အဆင်မပြေဘူးအဲအောင်ကျွန်တော်တငယ်ချင်းတွေပြောမင်းတို့ပြောဟာချေအကြောင်းဆိုကျွန်တော်မပြောချင်ဘူးလို့အဲကိုယ်ကောင်းချောင်းကိုပြောတယ်လို့ဖြစ်နေပါဆိုလို့လို့ဟိုကချင်ကအကုလုံးကောင်းလို့ပြောတာမကောင်းတဲ့ဟာလေအများရှိပါတယ်အဲနာလူမျိုးလည်းမဆိုင်ဘူးဘာသာလည်းမဆိုင်ဘူးတခုပဲရှိတယ်ခံယူချက်နဲ့အဲရင်မှန်းချက်တခုပဲကိုအဖေခေါ်တော့မွားဘူးလဲလို့ပဲလေနော်ကျော်လေးညခေတ္တကပြောပြီဆိုမှတော့ကျော်လေးပြောရတော့မှာလေကျော်ဆက်ပြောတာဘူးခေတ္တကဆက်ပြောတာဆိုတော့ဒီစီကူတို့ဘာတို့ဖက်မှာဒါမဲ့ဘယ်တော့မှသူတို့အလံထောင်လဲထောင်ထားမရှိဘူး KA ဘေဘေ KBD ရဘေဘေ ABSD ရဘယ်သူတို့အလံထောင်လဲထောင်ထားမရှိဘူးကျွန်တော်ရဘီတုကကွေတက်လို့ခေါ်တယ်ကျွန်တော်ဘီတုတွေရတာသမီးတွေ PDF တွေအလံပဲထောင်လဲထောင်ထားရှိတယ်ကောလင်းမှလည်းအလိုပဲရှူပြီးအေးမှလည်းအလိုပဲကြိုက်တဲ့နေရာမှာဘယ်တော့မှကချင်းမြေကလွယ်ပြီးကချင်းမြေပြင်ပကချင်းတွေရထင်းချုပ်ဒေသရပြင်ပရှမ်းမြောက်မှာရှိုံကချင်း substitute လို့ခေါ်တယ်။
ไอ้ดีเดดาเนี่ยกระชินนี่ก็เลยมีกระชินอัลลาอัมยูดาอัลลาทองเล่ทองทามิชิบุเปโดมาเล่ทองมามุบุน้องดิฉันมาเฟเดเรสุยากะทองเบนอ่ะเดมิวบ่เฟเดเรสุยามาทองเบนเบนเนี่ยกูอัลลาห์กูทองเมียเทมากระชินเนี่ยมาบ้าบุอะไรจีนอ่ะตั้งแต่ชินเดียวฟงเซ่ย์ฮุดลูกแค่เนี่ยชิลาร์ว่าเสร็จหรอฟงเซ่ย์เลยหรอไม่เอาเนี่ยส่วนยามาเนี่ยน้องมาเปลี่ยนลูกไม่เอาบุลาเนี่ยอะคือมึงคุยมาสอนเนี่ยเฮ้อันนี้อุดีละฮู้พักกันแล้วไปเนี่ยลูกทีเนี่ยอะคือเปลี่ยนลูกไปมึงคุยอย่างเนี่ยมึงคุยเลยยามาน้องมาสกัดเปลี่ยนลูกไม่เอาบุลาเนี่ยอะคือมึงคุยมากายเนี่ยหัวเนี่ยก็ฟงเปียเซบิจิโน่มิวต่อเลยจิโน่ยังดูวะเนาะดูต่อเลยลูกจิโน่ยังไม่เบลูเล่ดูเล่ไม่รู้อะเช่นเบลูเล่อะคือนี่เนาะก็เล่นบอลวันจีมาแล้วเนาะโอ้ยเบเพ็ดเนี่ยมาจ้าเลยจิโน่เนี่ยมาเล่นได้ที่มาเยี่ยมเนี่ยเฮ้ยบาดอลลูกอะไรจิโน่ดูไหมบาดอลลูกอะไรลูกมาเล่นได้ที่มาไม่รู้เลยงั้นต่อมามีชูซาบีมาโอ้ติวฉันซิวนามาเนี่ยนะปีละปีเนี่ยซีซาเนี่ยนะเนี่ยอุ้ยเนี่ยที่เขามาลูกฐานะชั่วที่เขามาอะไรฐานะชั่วเนี่ยเลี้ยงก็มาเห็นเลยที่ไหนในวีดีโอในวีดีโอเนี่ยมาลูกฐานะชั่วพี่อ๋องก็มาเห็นเลยซาโรจิโนยี่ชินเลยทำไมเลยมียี่บุตุยี่สิกุวะเนาะตุยี่ยูบายงตุพี่ชินเนี่ยอยากจะคู่ตุดูเลยปุ่งพอเนี่ยนะฮะจีโน่ตัวคะแนนตัวยี่เป๋มาเก่าไอ้เข้ามาเลยเด็กเล่นนี่โน่เนบิโดมาเนโน่ยงชุบเปียงเนบิไลซามันเนโร่มาเนบิโดมาเมโน่เย่ขมิ้นขมิ้นบ่มาเลยเนี่ยเนบิโดมายงตัวไทยเราเข้ามาบ่เลยเนบิโดส่วนมาลาตุยาลันซิกเลยเจ็ดตาเราเลยเนบิโดส่วนมิวมาเกี่ยวเกี่ยวพี่เนี่ยสรุปไอ้พวกตุลุกเนี่ยเลยนี่ผมยังสอดโตเท่าโตเท่านี้สุดว่ามีองค์สงฆ์ลีเนี่ยเนี่ยรู้จารู้ชัวร์ล่าเลยว่าพี่พี่ทุกทุกสัสสัสเฟชิเลยเนี่ยตัวลูกเขมียาเลยมันเนี่ยท่าไรกัจจิไกเลยสาชินสาชิมาบอกมันอ่ะเพื่อเรื่องปัญหาใดเนี่ยเด็กเองก็ซีซีกางๆเลยเนี่ยเช่นเดียวกันมันดีอยู่เลยเนาะแล้วอาเป็นเรื่องช้าช้าลูกเนบิโดที่เป็นชิมีมาเย็นมันเนี่ยเนี่ยลูกจะน้องเปลี่ยนเลยดูโอ้กินปีนี้ที่ซินจิโร่จารุกินมาเลยชอมาชอลามาลาโร่โอ้ว่ากินนี่มาชิเลจารุกินนี่บัดองเลยจารุจารุกี่ยันกี่ยอดูดิเลยชอมาชอลามาลาตัวชิแล้วดูเลยตัวแต่เงี้ยดูตัวละตัวกูตัวชิเนี่ยยังตัวลูซูราตีเดเนี่ยมุ่ยเดเนี่ยเว้ยตัวละตัวจีโน่ไอ้ลูกอาเป้เลยดูเลยมาเนาะจีโน่ดูเลยต่อเลยเพื่อนไม่ชินเลยจีโน่คือดีเนี่ยสามทุ่มละวิยังไปมาเอ็มเอ็นดีเองก็ที่อยู่ยังต้องสูงมุ่งแต่ไม่เย็นเลยเย็นเลยมีตัวเพรสชั่นไปแล้วส่วนที่อยู่ในสนามคุ้มปิดไปเลยพลังนี้ดิเกสโนไอดีเนสักชันด้วยมันชูสว่า SSPP SSA เนี่ยสไอมันชูเลยติงนำโหเนี่ยแต่พวกเรามีชิมูบางมันมีชิลไอเดมันชูตัวอดีตวันละเป็นว่า SSPP SSA จะรู้ชันตัดเดี๋ยวก้าวมองติดแน่เลยไอเดมันชูกิบอกตะบ่าวไม่ชิลลำคำว่าสไอ TNLA เนี่ยไอเดตะบ่าวเป็นเนสักบอกชิลเนี่ยไอเดปิดแต่จังรู้清楚好细没MND 啊老干细没比嘛蒙古细没彭城还有公德路路没有吧蒙古细没蒙古嘞这个新的别物所以对啊你假如你假如这旁边的嘛你多兰边的比嘛蒙古边细没多兰边细没就够彭城细没就够彭城公德也路路高呢就够彭城都跑不细的再来逼不来了逼来了
kong awun na thoi gule makan na kong pei lai lai shen da jiji presha jiji be so ra ega ne ta shin ne chi ma di lon in jin yang lon in jin yang lon in bi ma ma kong kham kong kha ne se shin bi su ye jin ro ma ba ko ne bi ro di o ko ha kha mnd a ding ba le au tung kham ne a ke tung kham cha ma thoi le哎，地狱南米白了，金三角，哎，你都不好讲嘞，是吧？木色报喜，是吧 ？MND 也挺巧的，金三角报喜呗，就那路朱古茂生报喜呗，金巧老改工兵不来了，兵兵们都西伯利亚嘛，没烟不属于，不阿工兵嘛，米嘛撇了，南米来了咯，是吧？香料嘛，古。第一个阿公偏米嘞没西部，亚历西嘞没西部，米嘞没亚奈乌，啥啥嘞没亚奈乌，但恰啊三十八透露嘞没亚嘞没西部，三十八三表嘞没变嘞没西部，假如古刚得大嘞，细心表扬，第一个偏来特米龙安来的，三十八个阿啥，啥个阿松，四个阿啥，当工当单的是把那些路苗、米嘞、土路苗，这种慢慢慢路它，说 TNL 为什么不输了？我估计没不输了。第一个撇笔是 TNL 一个，你瞧那种么看的，啥事也撇出来了。也阿里是雷米西乌，南方赛道也雷米西乌，巴马，当然是巴老没赛路呀，当然是巴嘞，没西路啊，我提起的，江浦西面。北京都你假如水不得多吧，水不得多水，啊，进了奶茶路跑了，不到嘞，都弄个两块空外弄下阳光，所以第二个俺就不想买，要买阿婆的，没地方当，当看那的路啊。不都是嘛？是 SSBB、SSA 系列，对嘛？每边队长白晒的，三月十八透露露阳嘞，都露嘞嘞。等那下嘛，夜里是雷雨系列，比嘛都露，奶奶放的新家了，我舍得家嘞。SSBB， 是咯，明白没嘛？第一个白下，比比嘛还没有偏，没他妈偏他妈对了，开都呼吸了。我嘛讲了。来啥说了？来啥保存的？你看一天修的啦，个亲，identity 改的路吧，个亲那个哪里？起码风景改的路就是，你来啥后边的拍摄，那蓝老百姓，我瞧嘛那蓝老百姓，我在那吐他嘞，在那嘞那蓝叫东蓝了。所以你拍个，都文邦红丹路口了吧？个亲。个亲八十八年，有片公路呀，都东土北的，不嘛，马棚的西乡路。个亲，后边讲开我手呀，东土北，二里八十八年都，后边讲公路呀，后边丢片，不西里来嘛北吧，是吧？哦，个顺路接受吧，比嘛，我嘛来接受吧，然后看，来接。开也白开，那时候都那都标了，我那来接我们大夫，他们开带，那时候那来接呀，那那嘞，工作西方也变老样是不？开一个到标嘛，第二个变难标了呗，第二个呗个亲我，变不一样，西方也变老啊都标了，阿库，哎你苗白个亲边呢，你啥嘛西边偏呢了，那第二也偏阿我。我轮上面阿公，你上面阿公新出来，新头比了，好奥比奥远了，奥比奥远的个亲女婿呢，阿公老了，心里面来来改的，个亲呢紧的是吧？没事，阿公老多啊，比如比汤白的，陶罐白的，阿公老老白了，弟弟嘞个亲我多啊，不像么白爷问题吧，是吧？哎嘛，对吧？放内心，你晒的，放内心，开开慢慢的，保罗是刚刚呢，露台呢，顶顶面到，个钱来的，第二呢，来也没屁股，顶顶面到你嘞，不丢你嘛也没屁股，
ดูเนี่ยมาอย่ามาพี่ไปติ้งติ้งมีดดาวเนี่ยเลยใช่ไหมดูลูกชิ้นเนี่ยอย่าดูติ๊ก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 เลยกุ๊กกุ๊กเลยดูลูกตัวลูกใหญ่อะคุณจะเอาไปเชิงกองจังเปล่าหมดนะดาวบูดูดายูเสียงเสียงอยู่อ๋องาลูกอะเล่นเนี่ยยังต้องเล่นงาลูกอะเล่นเนี่ยดูเสียงลายสีเล่นงาลูกอะอะกุ้งลูกไปเลยสุดไปดูบูชามาลูกเฮ้ยเอาไม่ภาษาปีนี้เนี่ยงาไม่ถูกท่าละเฮ้ยเอาเปล่าเนี่ยภาษาปีนี้เนี่ยงาที่มีจุดไปไม่ถูกท่าเ
Pionama, Piamatum Bia, Kay Bohobia, Ocha, Yellow Six Hure, Kuchinu, Yellow Six Hure, Palangu, the Palanganek, Adame, Kayoa, Dom Matum Bia. Do you sit down, say out your pandore? Bohua Salemato, Pamam Bio, Bama, Epi and CC, Simunza. So, eh, belong here, me, Yanchu, Epi and CC, Shanua, and I genea, Kachinua, belong Lenek, I lace a sheer. Kecil mita, nampak mita ni awak. Lepi ni awak tua luar, kuai luar esok. Dulu si dah luar kuai pin luar esok. Dah lu dah sah tua tua. Ji ni jadi ji ni, jang lu bek ji ni tua. Tanah lu ni ceng pidu lu. Kukang lu lalu ber, pidu lu. Dulu suai, si siang lu ni lu ngeri balai tu. Si dah suai, kung suai, pelang ah ah ah. Kalau kecilnya nanti di tanah orang wah, cina, so jangan lupa dia. Di pelang ni nanti kukang tahu ni, tiada macam lungkai ni, mana lau ni dia, dia. Macam ni so, kukai mew mah, kecina, dolar ini lau macam mew dalan ni, suai piu, ah, cina ni ni, oh, mungkin pesu le, eh. Eh, kukang ni le, kecik amil dah la ni jauh mah tangan la, sah tin jauh no. Piao, kia eh sesan ye yong ni, wu sah ka bei, ah cecin tuai, wu kai le, kecik le wu tuai, mau, kia eh buhua tu kau nama piao, so kecik ni lutu ni, kia eh si dah le, buhua nama biang se le, eh no, kia eh buhua ngalu. Lutu gulai macam itu, dah lama tu mian naik cina le, ngaruh sedari gu panai bi, dia ni awalnya kaya sedari gu panu pan, jang dari siapa le gu, tenan ni cinglu cinglu le, mana ngaruh bidu pan macam itu, supaya, kaya awak suyau, awalnya sedari ni ke cinglu tu ha, ye ye le le biar juga panai, kaya buhua besar bi bi mac, apa macam salam tu gu. เอาเชื่อมาเส้นเปลี่ยนเพื่อสินจ้าประตูมาจีดูคุ้มไม่ใช่บุหมองดินคุ้มไม่ใช่บุตัวมีอ่ะพันด้วยเลยไล่ด้วยเลยน้องมาต้องบังมันเนี่ยเอาจูบีตัวทุกอยู่จ้าเลยลุงเคเร่ตัวเยาว์มันนำตัวมาทับพันเลยพันเลยลุยไปแล้วมันเดือดเสียวจ้าเว้ยลุงเคเร่นับป้าจ้าตลาดเราไปพันเลยลุงบอกแกยังสิได้ส่วนตนาวันเลยตัวเยาว์ ไอ้หน้าที่เนี่ยปลอมตั้งสักกูกังตั้งสักมีสิ่งอะไรลุงแค่เนี่ยนี่ปองเช่าเสียจ่อเนี่ยแค่ยังไอ้ที่ติ้งดีมาสักแค่ไหนชั้นดีมาแค่ยังดีสักแค่ไหนล้านชูมาล้านชูบันวะคนเนี่ยเนี่ยเซเว่นสตาร์ลูกคนเนี่ยตัวมีด้วยด่านเนี่ยล้านชูบันพ่อพี่มาแค่ยังสักแค่ไหนส่วนแค่ยังแต่เด็กที่แค่สักแค่เนี่ยติ้งดีอยู่ล้านชูรู้กูใคร Nampaknya ada Mongol, Pongsan, ini semua substitute di dalam Shanluye ni ama. Shanluye, aye ku kure, Shanlu tuye, kuni masa cingu kanyu le, Shanlu si ma kundau le, Shanluye, tau kanmu ubi ma, Shanlu ne, ini chan chan ni tapi Shanlu tuye landlord kure, mibai sin Shanlu ku, macam mana? Shanlui megan kaya esok mui pula la, kaya esok macam apa mui la ramu, kaya esok budak apa mui la ramu, kaya esok kecil ni kecil di mana pula ramu. Oh Shanlui, Shanzo buarui, komputer ni, Shanluji lui, Shan ada jere lui, nengah ye dama lui, Shanlui ye me Shanlui aye kubi mana lu kaya esok pula la, kecil ni dia, dia ni cian ti. จีนอ่ะก็是，个钱呢，讲到，山里的建筑物别多么没有。你山里啦，可没表演，山里嘛，俺说，那边嘛，山里的，顶面哦。
aku kuka me tinggal dek tinggi mah, chance baru ye ni, ini tinggi mah, KIO sudah salah lah, chance ye Jesus baru kecina berong ni, cina awak sahoh ayu aso, berong mah chance gua, so kamu kahne chance gua, naik cina me hari berong mesti, bapak so, bapa sekarang teluk sahu tu Jesus ya, teluk sahu tu Jesus.Jesus made that a mutual kitchen in Lomba. The Yajano, oh, Gungchin Guchinam, who that the mind of Yana, a Pimano. Shamyama Shire, kitchen in it, or Shamyama Shire, Shanu Majila, Shanu to Majila, kitchen in Minu, and I ginary, kitchen lenagar, Minu Shanuari, SSPB, Runet, Maga Shitimia Shanu, and I ginary, kitchen in Shilalo, Majila, Majila.阿妈看的龙姐太爷的就让蛋奶的了阿娘还让就让龙姐没蛋奶了就让蛋奶的了顶别啊龙姐太爷的哎这不必同的当女就让来阿老姨你连男后就让蛋奶就让蛋奶的了龙姐个太爷的别没就让爹爹啊套啊他呢相比嘛来的个亲女个亲人呢改的起来也是你俩看相女个原来的个俺还进来了走开来了咻别让我妈记住这样说没没讲都是也弥补嘛假如没发现的假如 KIOK 也是都是相处不好的弥补嘛没发现的定理嘛K.I.O. 杀开了定理嘛定理没有嘛 K.I.A. 刚上来困了拉修没有嘛阿库你那个我被骗的带外骗的叫你啊当我们标配钱还给亲戚娃的那个替你嘛是吧哎骗嘛给亲戚吐血啊流量不好没吐板啊输压板啊不散的还是不散把阿公票也快，过来泥沙的吧，贵也不少，阿公先，哎的话，完了塞，完了，八班的、廿班的、南了阿公走，阿拉泥沙了，对啦，哎不少哩，一点一点，是大家来比咯，你要了嘛，对，得背起啊。如今呢，阿拉老个爹呢，记得啦，就讲你体力没。体力，马比鲁体力没来是吧？啊，第二个雷达看路好了，雷达看路途路也，他看木个，谁不爱的不爱个，啊，松啊片背来些的。你阿库木见那路企业的奥比奥约升级了，奥比奥约个，古新那的企业的没有，个新日进 PDF 路好的 ，KPDF 的没有 ，ABSDF 的。没有系列 PDF 的，没有要的，一样 data 嘛，一点 data 嘛，系列录入也，音节目、通单、声啦，都录也，低细目，都录也 ，identity 的，都录也，古怪呀，巴拉，都录也，都录也，录没有也，阿妈阿达的个，没有，个亲，是达的个，个亲的进 PDF 的 ，ABSDF 的，那种 PDF 的，多特别些，没有都录多少个的呢？阿那一段几年呢？没有加上的呢，对啦。哎呦，地大看，路途也安排套看木个，啊，得的面也记得，不爱都不爱个，表来破的，实在看侬啊，挺细的。假如个就说人，你阿那些我带了，不都白皮皮假如啊，阿如也人都冇没水呗，啊，路白天呢，我一路MND 一路阿如也人都冇没水呗，他们没水说咩？多阿嘞，看有钱没多少不，木瓦达没多少，波罗西亚没多少。正如啊，正如啊 ，democracy 个，而且看比嘛，正如啊，多阿嘞啦，比嘛正如个，比同事都苦弄乱穷嘞，十八五十年嘞，正如个，个钱都秒也冇不，正如个，地大都秒也冇呢，比同事都秒也，比同事冇都秒的，冇秒，马路个钱了冇都秒不无数嘞下个。你那么多人也没养亲个的啊！看我刚上到小表的，你爸妈的
Malumia machine, Bamari, Naru, boom, the Bomatu machine, Naru, yet, Dola, yeah, bay, toma. Masombum, Omiusula, Kitchen Gongson, a dash up yonder. Generally, a dash out the Bodulia. A man in him, I mean, Jenner Kitchen, we see, General Life Saloon or General Plan B look for them. Bin Bin, your remarked about Kitchen and Dodi Tong Po, Kitchen Lumia Po. General. มาเปียวจะพี่ท้องสู้จนสองเบบี้เปียวล่ะได้เฉยมาแต่โชอมินชินะกระชินเลยจนมาเจน่าบูกระชินโลเซ่เนี่ยมาชื่อทําไมตรุเลยอะคู่สู้หน้าเลยตอนนี้สนจนกระชินโลเซ่เนี่ยเปียวได้รู้เลยไม่ใช่หรอกทุกคนไม่ใช่เลยลอเลยกระชินคริยันกูกูอาเฟชเนี่ยพยานที่เนี่ยมิกซ์เปเร่กูเยมิกิอันอดินโน มากองเปียวเชสงกามีมาปาราชัชชสลูกคอเลยโฮคิดปอปอปินดีพรอสเปอริตี้ลูกคอเลยจอยว่าฉันตาชินเดดนานเนาะไล่ตัวเลยอับรังนังก็กระชินว่าเป็นเจน่าเองนะ อันนี้วุ่นปองเลยยังไงวุ่นปองแล้วอันนี้วุ่นปองอันนี้ไม่ใช่อันนี้เป็นกระชินงูสกัดตอนนั้นระวังไปเลยระวังอะกระชินมะฮู้ละจีโน่ไม่จีเมะระวังอะกระชินมะฮู้ละจีโน่ไม่แม่จีโน่จีโน่ลองวัวจีโน่ไม่รู้จีโน่ไม่มาจิงพอจีโน่เป็นว่าจีโน่รู้จีโน่ลองวัวเลยจีโน่ไม่รู้เรื่องเปล่ากระชินสุดท้ายที่มามาจอร์ดีอเมริกาส่งมาจีโน่ไม่รู้เลยลองวัวลูกคอเลยจีโน่ไม่รู้เลย ไม่รู้วุ่นปองเลยไม่รู้ระวังเลยไม่รู้จิงพอเลยอากงลุงแท้จะรู้ยังไงกระชินร้องกันมารู้ยังอเมริกาส่งมาจอร์ดีจะรู้มารู้หรือเปล่าลองวัวหรือเปล่าจะรู้ไอ้ลุงยังไม่เปล่าขณะระวังไปเลยสิจะรู้ติดน้ำเลยแต่ฉันนี่มันนอนดีจะรู้ลองวัวเนาะจะรู้จิงพอมูจะรู้ลองวัวนี่แบบว่าไอ้อะไรแค่อะไรอย่างนั้นจะรู้ว่า อ่ะคู่ตอนนี้ปีด้วยจารุยะเนปาลีลูกคอเลยอันนี้จารุก็กอร์คาร์เลยจารุก็ชิมยาได้ด้วยจีเจไปสักแค่เดียวนี่ป้อมมันเองหรอคู่ก็ชิมแต่ก็เรื่องมาจารุก็กอร์คานี่กูเลยอันนี้จีป้าวันนี้อาจจะเล็บเป็นเนี่ยจ้ะเอ้าจารุสุดท้ายมือสมาร์รู้เขาไปมาช้าจารุก็กอร์คานี่กูเลยอันนี้ไอ้เว้ยก็ชิมที่ได้ไปมาที่เขาเล็บป้าอันนี้นอนเล็บป้า กอร์คาทำไมไม่ย้ายเดียวแต่ก็ทำไมเอาจริงว่ากระชิมยูนในสุดเทมาแต่มาดีกอร์คาญี่ปุ่นเลยวะเที่ยวผัวเดียวจารุมาตอนนี้ปีต่อลอบีลงมาแล้วจ้าซินซานเนี่ยจารุกอร์คาลีกูจารุกระชิมยูนในสุดเทมาเที่ยวสุดจ้าสิกุยเนี่ยสระจารุกระชิมมาชีเรบมาหรือชานอากงชีดีมะกี่ล้านยี่ใครละจารุ ชีมิโนสุเทพกระชินในงานตากระชินซีดิซินน้ำอยู่จอนว่าสิกุยินท่านอะไรจอนว่าอะไรแบบสิกุยินกระชินซีดิซินแล้วเท่าไหร่เอ๊ะเท่าไหร่จอนว่าที่ได้ลุงยูติมิวกูทราบอยู่ใช่กูเสียตากะลอบีเมียจิงพอเลยจิงพอเฮ้ดิจิงพอดิหนุ่ยอุ้มว่าจิงพอมูกูหนุ่ยอุ้มพงพงดิลองวัวลูกคอเลยไม่รู้จอน จรูจุยเคเรนน่ะจรูนัดออกมาพุกมิวเลยลูกคอยดีละกูนัดออกกูดีเลยอาทิตย์เช้าพยายามไม่อยากเห็นจรูจุยเคเรนน่ะพุกมิวเลยเอรีเดชูครีอันนี้ใช่ไหมอ๋อเย่เลยพยายามกูไปตุลูเนี่ยเย่เย่เลยเลยตุลูไปกองกินยังไงอ่ะ ฮ่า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 ฮ
Roman Catholic, KBC, Rugo, Druga,
ဒီကောင်တွေကဝိညာဉ်လိုမျိုးဇာတိအတင်းတော်တွေဆိုပြီးဇုံကံပြီးအင်းလူဟင်းဟင်းအဲ့လိုမျိုးလုပ်မှတို့ကစစ်ထဲမှာဩဒါအရှိမနဲ့ဖျားမှာလို့ကိုယ်ပဲဩအချားတော်ပါတော့စကားလိုက်တယ်တဲ့တဲ့တဲ့ဘလင်းဘွားတော်လူမျိုးရဲ့ဘာသာရဲ့လူမျိုးရဲ့နိုင်ငံရဲ့မပြောရရတဲ့တက်တဲ့ခံတော့မှာဖျားကြောင့်ဟုတ်ပါတယ်ဖျားကဒါဆိုတော့ဒီပမာတွေဒီရခိုင်တွေဒီကချင်တွေဒီပြည်ထောင်စုမှာရှိတဲ
ကျွန်တော်တို့ကဒီလူတွေတင်တည်ပါစေဒီဗမာတွေစစ်ကြွခံခံပါစေမြန်မာပြည်စုတ်ပြတ်တတ်တော့ပါစေမင်းအွန်လိုင်းနဲ့ငါတို့နဲ့မဆိုင်ဘူးဒီနိုင်ငံရေးနဲ့ငါတို့နဲ့မဆိုင်ဘူးမင်းတို့ကသမီးမစားတဲ့ခရိယာနဲ့တော်တော်အတုံးမချတဲ့တော်တော်လေးကိုအတကြီးတဲ့လူစိတ်မရှိတဲ့ခရိယာနဲ့အဲ့လူတွေကျွန်တော်ဘာပြောသေးလဲคงจีผิดไปเลยคริสเตียนเตียวโหเสียผิดไปနိုင်ငံရေးပြောရယ်ဟာဟာဟာအဲ့ဒါနိုင်ငံချမ်းမနေတဲ့ကချင်ခရိယန်တချို့အခုကျွန်တော်ကချင်နဲ့အကြောင်းပြောနိုင်ငံချမ်းမနေတဲ့တခြားလူမျိုးခြားခရိယန်တွေကျွန်တော်မပြောဘူးခုလူမျိုးအကြောင်းကိုပြောနေတယ်အဲ့ဒီခရိယန်တွေအဲ့ဒါဖျားเจ้าမှာရေးလေးစက်ကနေတဲ့လူတွေတော့ worship လူဟိုးရှာလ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 ာနော်တရားဟောနေတဲ့တချို့လူတွေတော့ဟာဘလူမျိုးခရိယာနေလဲမသိဘူးဒီမှာလူတက်ခံရတယ်ကျွင်းနွားတက်ခံရတယ်မို့လူဖျားတခင်ရဲ့တဒန်နဲ့တငီဒီဖန်ဆင်းထားတဲ့လူတွေအတက်ခံရတဲ့အချိန်မှာဒီလူတွေမတရားခံရတဲ့အချိန်မှာငါတို့တော့မပြောရင်ဘလူလို့မလဲအဲ့တော့ကျွန်တော်အလုံးကြီးပူပေးလေးရှိတယ်နိုင်ငံချားမှနေတဲ့ခရီးရတယ်ဒေါ်လာတချို့လာရဒေါ်လာ100 200 300တချို့ဆိုရင်500အထိအလုံးကြီးဗမာလူမျိုးတွေညီကိုနားလည်အောင်ပြောစွန်းလောင်းတယ်ပေါ့နော်ဟာအခုစွန်းသူစွန်းမလောင်းတော့ကျွန်တော်အဲ့ဒီခရီးရတယ်အလုံးမပေးတော့ကျွန်တော်မပေးတော့မပေးတော့ဘာဖြစ်လို့ပေးလဲဆိုရင်အဲဒီတရားဟောဆရာကတဲ့ဇာတိလူတဲ့အဲနိုင်ငံရေးအကြောင်းတွေပြောတယ်တဲ့အဲဖျားဒီလိုဆရာဖြစ်ပြီးဖျားအကြောင်းတွေပြောနိုင်ငံရေးပြောနေတယ်ငါတို့ကဖျားအကြောင်းပြောဆရာမလို့ငါတို့ဒီယေရှုခရစ်တော်ဒီအပြစ်ရှိတော်သူတွေကိုကေပင်အံ့တော်ငါဤလောကကိုကြွားလာအပိရှိတော်လူတွေကိုကင်းတင်ဖို့အပေငရေကနဲ့ချုပ်ဖို့အဲ့ဒီခရိယာတွေကတကယ်ကိုပြည်စုံတဲ့လူတွေပါရရှဲတွေဇာတုကဲတွေသူတို့တွေကသူတော်ရှင်တွေအတွက်ဆင်းလာတာမဟုတ်ဘူးယေရှုလောကကိုဆင်းလာတာကခရိယာဘာသာတည်ထောင်ဖို့ဆင်းလာတာမဟုတ်ငရေသွားမဲ့ဝိညာဉ်တွေကိုအဲတွန်းတွန်းနိုင်comment pen เนาะมาเพ็ดเมี่ยงอ่ะบ้านเนาะง่ายไลฟ์มาอะไรမျိုးออตันซ่าสารเนี่ย comment ลําเยเนี่ยนี่เนาะมีไม่ซုံးมาผ่าไม่ซုံးมาตาติมีเมนูหลูหลูริชื่อหลูนูโตลายอ่ะคู่ที่จั่นจาเนี่ยติล่ะอย่าเยไซดิอะคู่เป็นหลูย้ายดิคริยันหลูย้ายดิจองเปียวเนี่ยလူဆိုတာရှက်တရရတယ်ဒီလားအဆင့်အတန်းဆိုတာပတ်စံတယ်မဆိုင်ဘူးအဲ့လိုမျိုးစိတ်နဲ့စိတ်ထားအပြောအဆိုအကျင့်စရိုက်နဲ့ဆိုင်တယ်လူတယောက်အောက်တန်းစားလာဘာဖြစ်တယ်ညာဖြစ်တယ်ဆိုအဲ့လိုမျိုးထားအနေကပပလစ်မှာတော့အဲ့လိုရေးရေးဆိုတော့နေရတော့ထား꽌ရမှာလားဆိုရင်လေအဲကိုယ်အမေတော့ကိုယ်ရှောင်မဲ့ကောင်မဟုတ်ဘူးနင်တို့ကကိုယ့်ရဲ့နမရောင်ရှောင်မဲ့ကောင်လည်းမဟုတ်ဘူးနင်တို့
ူရရဲ့ပြင်ပြီးတော့အချင်းပြင်ရတာအဲ့ဒါအဲ့လိုမျိုးလူကဘယ်တော့မှမကောင်းစားတတ်ဘူးကောင်းဆောင်မဖြစ်နိုင်မှတ်ထားရတာကိုကောင်းစားခြင်းအချင်းပြင်ဒါပေမဲ့အရင်ထူးဆန်းတာနေဦးတော်သာရဲရောက်လာတဲ့အချိန်မှာကျွန်တော်ကတခါမှဟိုမဆက်တဲ့ဖူးလေးလို့ကျွန်တော်အရင်ကကျွန်တော်ရဲ့ YouTube မှာကျွန်တော်ရဲ့တရားနာပရိသတ်ဟုတ်ပဲကျွန်တော်တချို့ကကျွန်တော်မဆက်တယ်ဖူးရဲလို့ကျွန်တော်ဆက်တယ်လာပြီးမှဆူလောင်းကြတယ်အလူပေးကြတယ်ဆိုတော့ဒီကျွန်တော်ကိုဆက်တယ်လာအကြောင်းဘုရားတခင်ကကောင်းမြတ်တယ်မတရားတော့မှုမပြုဘူးအဲ့ဒီခရိယငပိန်းတွေခရိယငပိန်းငပိတ်တွေကခရိယန်ကိုပဲချစ်တဲ့ခရိယန်တွေကိုဘုရားဖယ်ပြီးပြီးလူမျိုးမယွေးဘာသာမယွေးလူတိုင်းကိုချစ်တဲ့ခရိယန်တွေကိုကျွန်တော်ဆက်တယ်ပြီးပို့လာပဲတချို့လူဆိုဘာစီလာနေစွန်းတောင်းနေဆရာဆရာဘန်ကုန်းပေးဆရာလူတဲ့နေမှာတုံးပါဒါလေးလေပြီးတော့မငောက်မှာအကြောင်း compromise လို့ခေါ်တယ်အပေးအယူမလုပ်ရအောင်ကျွန်တော်တို့ဒီဓမ္မအတွက်အမှန်တရားအတွက်မာမာမမတ်ရက်နေတဲ့အချိန်မှာဘယ်တော့မှမငတ်ဘူးအော်ငါ NUG ကိုမဖားရင်ငါတို့ဒီ first soup မပေးရင်ငါတို့ဒီ NUG ဘာပဲလုပ်လို့မန်နေလို့သူတို့ရဲ့အားနည်းချက်ကိုငါတို့ထောက်ပြရင်တကယ်လို့ NUG ကဟိုထောက်ခံတဲ့လူက majority လေအခုနီပီနီပေါ်ကအများဆုံးတော့သူတို့ကကျွန်တော်တို့နူးတော်လန်ရဲမှာ90ရာခိုင်နှုန်းကနီပီနီပေါ် NUG ကိုကောင်းကြောင် NUG ကိုမထိနေဆိုတဲ့လူတယောက်နဲ့တယောက်လိမ့်နေဆိုသူကဆယ်လီတွေမြင်းတိပီတွေမြင်းသားတွေဇာရေးဆရာတွေရှိတိမလူတွေကသူတို့တွေကဒီလူထုရဲ့ထောက်ခံမှုနဲ့ဒီမင်းစားကတော့ဟာငါပကဖတွေပအဖတွေပသူလုံးတွေအာနာရှင်ဆန်လာတယ်ငါတော့ထောက်ပြရင်သူတို့ငါရဲ့ယူရှင်တွေငါရဲ့ခွေတွေငါ့ကိုအောင်ပေးငါသမီးများငတ်မလားဆိုပြီးစဉ်းစားတဲ့အတွက်ကဒီနူဦးတော်လာရဲမှာအစာဟုတ်သူတွေနောက်ပိုင်းအကုန်လုံးဒီကိုယ့်ရဲ့ရှင်တန်ရဲ့စာဝုနေရဲ့အတွက်ခမင်းတလို့ရတဲ့အကူကြီးအရာကိုပေးဟင်းနဲ့လေးစားလိုက်တော့ဧတော့ကဲ့သို့ပဲရှိသည်မမင်းဒီမင်းသားတွေအကုန်လုံးအန်ယူဂျီရဲ့အောက်ဆွဲဖြစ်သွားတယ်တိုင်းသားဝန်ကြီးတွေကဆက်အခုနောက်ပိုင်းဆိုလက်နဲ့ကင်60ရာခိုင်နှုန်းအရင်တော့တော့ကိုယ့်ဟာကိုယ်ရက်တည်နေတဲ့လက်နဲ့ကြိုင်အခုနောက်ပိုင်းသူတို့တွေအောင်မြင်လာကြရင်လက်နဲ့ကြိုင် PDF ပေါ်အခုမှပေါ်လာတဲ့လက်နဲ့ကြိုင်60ခွေနှုန်းလောက်က NUG ကအောက်ဆွဲဖြစ်သွားတယ်အဲ့ဒီပတ်စံနောက်ကိုလိုက်သွားတယ်နင်တို့တတိထားမိလားမသိဘူးကျွန်တော်တလားနလားရှိပြီဘသူရဲ့ဘာလို့လုံးဝမပြောပေးတော့ဘူးကျွန်တော်တောင်းတမပြောတော့ဘူးကျွန်တော်ဘေးလက်နဲ့ကြိုင်လူကဘေးလက်နဲ့ကြိုင်လူကကျွန်တော်မပြောတော့ဘူးအကြောင်းရှိတယ်ဒီလားအကြောင်းရှိတယ်အဲ့လိုမျိုးအယောင်ပြောင်းတတ်တဲ့ပုတ်တင်ညူတွေဓမ္မအမှန်တရားတွေရေးရေးမရက်တည်ရေးတဲ့လူတွေဥဆောင်နေတဲ့တော်လန်ရဲကလွယ်လွယ်နဲ့ဘေးအောင်မလဲတပုံဖြစ်မှာတည်လာမင်းတို့တပုံဖြစ်မှာမင်းတို့ Thank you to mom God bless you ဘယ်လိုနေပေအောင်မလဲခဏယူချက်အယောင်ပြောင်းတတ်တဲ့လက်နဲ့ကြိုက်လို့ကျိုးစတောင်းအခုနောက်ပိုင်းဘယ်လိုနဲ့ကြိုက်အကြောင်းမပြောလို့ပြောတာမရှိဘူးအဲကျွန်တော်ဒီဇိုင်းမမပြောတဲ့တယောက်ပဲရှိတယ်အေးဆေးဝါအေးဆေးဝါကျွန်တော်ဤရှိမအောင်ကျွန်တော်နောက်ဆုံးပြောမယ်လိုင်းမတားလေ။ခေါက်ခေါက်ဒီထိုင်းနိုင်ငံကိုမင်းဆောင်မြို့မှာအတက်ခံရတဲ့ကောင်မလေးရဲ့ကိုတတ်သွားတဲ့လူတယောက်ပါ။နောက်ပိုင်းဒီအမျိုးသမီးအခုရဲ့ဖွဲ့ကစာတီလာကျွန်တော်တွေ့တော့ချက်ချင်းကျွန်တော်ဖူးဆက်ပေးတယ်။ချက်ချင်းဖူးဆက်ပေးတယ်။သူတို့မင်းဆောင်မှာအဖို့တဲ့ခေါက်တနေကုန်ခီးသွားလာရတယ်။အဲ့ဒီဖရာတုံးစုဖက်မှာဒါကြာစီကြီးနေတော့အခုစစ်တပ်တွေတော်တော်ကျဉ်းစင်နေအဲ့ဒီအစဲဝါနေတဲ့ကြောပဲအဲ့ဒီပန်ခလန်တို့ကြောအဲ့ဖက်မှာဘုရားသခင်ဆူလာတယ်အဝေးကြီးမူရဒီအစဲနေရအောင်လာဖို့လာဖို့ပဲလုံးဝပြောမခံနဲ့အခုလုံးဒါတရားတဲ့ဓမ္မအတွက်တရားချင်းအမှုအတွက်
ချက်ချင်းဖုံးဆက်ပေးတယ်သူလည်းနားထောင်ရှာတယ်လောက်မှုပဲတယ်ဒါမတရားမှုငါတို့ခံလို့မရဘူးဒီလိုမျိုးလူတက်မှုဒီမျိုးမတရားမှုဓမြမှုမသိမှုတော့ဒါမျိုးတွေ့မရဘူးအခုမင်းလာရင်ကျွန်တော်အဲ့ဒီ NLD ဘာလဲပတင်ကြီးမျိုးနေလားဗောအာမျိုးနေလားတော်တဲမျိုးနေလားအသက်9နှစ်ကလေးကိုအတက်9နှစ်ကလေးကိုမတင်းချိပြဟောတန်တဲမျိုးနဲ့လွတ်တော်မှာအတက်60ကဖူးကြီးထွက်ပြေးတော့မဟုတ်ဘူးလွတ်ပစ်လိုက်တာအခုအဲ့ဒီလူကကြည့်ရတာဘန်ကောက်ချင်းမှာ10ဟောက်ကနေနိုင်ငံခြားလုံးရောက်သွားတယ်ကျွန်တော်အဲ့အမျိုးသမီးအခွင့်ရေးတွေကျွန်တော်တငယ်ချင်းတွေကျွန်တော်တငယ်ချင်းတွေကျွန်တော်အတိတ်ကြီးပဲဟာတစ်ချေတစ်ခါအကြောင်းသူတက်ခဲ့တယ်လို့အဲ့ဒီအဖူးကြီးကဘယ်မှာရှိတယ်ငါပြောအတိတ်မစင်းစားနိုင်လို့အဲ့ဒီအဲ့ဒါတို့ NLD အတိုင်းဝါဆိုရင်တော့ဒီအဖိုးကြီးကကိုရောင်ဖြောက်ပြီးအမေရိကရောက်သွားပြီတင်လေ။ရှားလိုက်ကြပြီဆိုတော့ထွက်ပြေးသွားလို့ပြောမဟုတ်ဘူးလို့လွတ်ပေးလိုက်တာ။လွတ်ပေးလိုက်တာ။အဲ့ဒီ9နှစ်တမီလေးကိုမရင်းချင်းနဲ့အဲ့ဒါကဒီလွတ်တော်မှာတွန်တင်းမြူနေလားမလို့လွတ်ပေးလိုက်တာလို့အဲ့ဒါလွတ်ပေးလိုက်တာထွက်ပြေးတာမဟုတ်ဘူး။60ကျော်အဖိုးကြီးကျိုးတဲ့တုတ်ထားတာထွက်ပြေးနိုင်လောက်အောင်စောင့်တဲ့လူတွေကအသက်80ကျော် PDF တွေလာလို့ကျွန်တော်ဖေးပါဒီနှစ်ဆက်အတက်နှစ်ဆက်ကျော်ကလေးနေကျွန်တော်ရှင်ထူးရေကျွန်တော်9မိနစ်ကျော်ရင်ကျွန်မနိုင်တော့အဲ9မိနစ်အတွင်းမှာတချီပါအလဲတိတ်တိတ်တယ်မတိတ်နိုင်တချီကျော်ရတဲ့ကျွန်တော်ထိပြီဒါတော့ကျွန်တော်မဟုတ်နေဘူးဆိုတော့အတက်60ကျော်အဖူးကြီးတယောက်ကလွတ်သွားတယ်ဆိုတာဒါဟာတာတကယ်ဟာတာကျွန်တော်ပြောရင်ပြောနေဘယ်ရောက်ကုန်လဲတောင်ပြောပြောပြောဖြစ်ကုန်ပြီဟုတ်ပြီကျွန်တော်ဤရှင်ဝါကထီးရင်ခေါ်တူးလေကနေသူကဘာဖြစ်လို့ KNL နဲ့ခင်ဗျဝင်သွားတယ်လေဆိုတော့တော့မပြောပြအဲ့ဒါအဘေးယူလို့တော့မဟုတ်ဒီလိုမြောက်တီတော့မတိုက်ရုံမလားရှိတယ်များလည်းနဲ့ကြတယ်မြောက်ဒီမြို့တော်မသိရင်မလားအေးဆေးဝါကနေတော့ကဘာကျော်အဲ့ဒီကြားဖြတ်လို့ကိုယ်ရှုခုကိုဝန်ပြင်းတာအေးဆေးဝါဝန်ပြင်းတာဝန်ပြင်းတာအေးဆေးဝါရုပ်စုအေးဆေးဝါလို့အေးဆေးဝါရှိမှာငါတို့ဗမာကလေးတွေများတယ်ဗမာကလေးတွေငါတို့ဗမာ PDF တွေမဲငါတို့အဲ့တော့ KTL ရှိတယ်လေလိုင်းမတန်လေဟာမင်းကျွန်တော်အလီဘိုင်သွားရှင်းနေအောင်ဆိုလို့မင်းနေတာမဟုတ်ဘူးရကနန်းကိုဖြုတ်ပစ်လိုက်တာဘယ်သူလို့ထင်လဲအချင်းချင်းတွေဆိုတော့အေးစစ်တိုက်ချင်တော့စစ်တိုက်လို့ရအောင်တော့ဂျမ်းပန်ရတာပဲစစ်တိုက်ချင်တယ်လို့စစ်တိုက်ခွင့်ရဖို့တဲ့ဒါအယုံပြောင်းသွားတယ်ဒါအပေးယူလို့ရတယ်အဲ့အေးဆေးဝါးကိုအေးဆေးဝါးကိုလိုင်းပထာလျာမှာဆက်တယ်ပြီးမှကုညီကြလူကြအေးဆေးဝါးကိုကုညီကြလူကြအကြောင်းလေးဆိုရင်အာသူဟာအင်ဂျင်နီယာလည်းအရှင်ပြေဘူးအဲဘယ်သူလဲမအရှင်ပြေဘာဖြစ်လို့အရှင်ပြေလဲဆိုတော့လေဝခမဟုတ်လို့ပေါ့သူကအန်ယူဂျီတွေဘာတွေနားမလဲဘူးဒီမတရားတဲ့စစ်တပ်ကိုတိုက်နေရရင်သူကပျော်နေတဲ့လူဆိုတော့သူကတိုက်ပါပဲကြီးကြီးဥပါဆေးရောဗျာခွန်ချခွန်စားလဲနံခင်ခွန်ရမ်းစားလဲရှလာရည်တော့ရှာဘူးဆက်ကဲစတားကန်ဖြီးတော့ဆရာလိုင်းပတန်လျာကိုပေးလူနေချင်ပါငါတို့ဗမာကလေးတွေစားရတယ်တိလာကျွန်တော်အခုနောက်ပိုင်းတော်ရင်တိုင်းဘယ်
be lene ka a chang ma tik pyo le mishi budu lu ba lu pyo a chang shi le la bodhi yu lu mi a chang pyo da ne to la ye da ma le ko ma cha yu cha yu ta ge ko ma cha da ko a phong chi diao ko a ba ra ye sia diao e si si ne nga nga ho kriyan ne ko Kriya nipo ni ping, nga ping kriya nga ping nui jin tebi, oh hallelujah, God bless you. Payaad kiya ni ho kong chi pe li me. Paama nai ngay yeti mo pa ne, payaad kiya ni ho apung lai, adong lai pe li me su bi. Eti kriya ni ho jin tebi, kriya ni long me sun, kriya ni ho pe me alu ri, dollar ri, euro ri, ek thong ne kao te ne, nga da ayan sin bi li la. Nga di nai ngay yeti ma, di lu miu, tam, True, Nangaye, General Nangaye, General Makay, Jolly, Deyamu, Mateyamu, Andama, and the Mark, Tema, General Wunarechima. General, ye, Eddie, Crean, Nupingu, the La Drusia, Yare, Genoya, Sun Lucoro, Druya, Lupevesi, Druya, Azumuri, the Lama, at least Dola, the Tongalo, General Nina, Dila, Dola, the Tongalo, Nina. General Dinu, the Mane, Adama, Pide, Nangaye, Lucore, Tema, General Moon Labusu. Lasing lah ni, ni kriyan ngapain ni? Kriyan gubeh cide, kriyan ni, oh payama payah, jangan luri bahve pipi kayu macam ni, kriyan ngapain ni? Ikhong tega, aduwe, dulu ye, sun dulu ye, lupa bersih, dala, US dollar ni dah, dah kong ayah, outit, mana aduwe, elau, pitu le ya, tapi, mui dollar so, mui payah dekian. Tu ye, tadi ni tu, jia orang mah, atung piu, asapok de, ajin yong de, jia atung pi, hambagar, pobi cuy de, payah pi de, hambagar orang ameda hambagar, hallelujah, ngaruh kuku de payah, atesh de payah pi de, coin tu de payah pi de, the zoo, the zoo le song masau, mata yamu, imata mung de payah pi de, di lah, so ngaruh payah ka. เดียร์มิชชั่นพี่เดียร์มาเดียร์มูกูมองเนี่ยพยายามพี่เดียร์สิ่งที่เรามีมาปีดูดีกูมาเดียร์ตั้งพี่เนี่ยมีออนไลน์เนี่ยที่ตัวนั้นยี่ที่มามาเป้าส่วนมีนูคริยาเนี่ยกูเกิดเนี่ยพยายามกับบาพยายามเลยกูเจ้าหน้ามือเลยเสียมาเนี่ยพยายามอาเซชเนี่ยพยายาม ที่เยซูพยายามกูติดตะเกียงนั่งลงตาเดียมาสี่เดียดีเดียสุยลูมิโอมุยบารามุยดูข้าอย่างนี้เลยอาชีมาตรูเรื่องงูจุ้ยนี่เลยอาชีมาตรูวันนี้ชินอะไรตรูเพิ่มมาเยี่ยบีมาในที่อาศัยยามสำหรับซัมอีกที่ทูวัสทรีชิเซนคูมิอารุสันลาบังเงี้ยตรงพัชเล่ That is my calling, the fan, the cause of the weak and finalist. The cause of the weak. Ani do duri. Pema yebi ma, te yasi ma lo, pya pyo da ra. Minu, minu, bakri ane le kwe. Ay chong minu tu miya ga le. Chino le hallelujah yi le o re. Chino no, aukashla wa chino, ไทยเนี่ยเข้ามาจีนเราเดียวเขาอุ้งชีเลยจีนเราปิชกันเลยเดือดลุ่มไปไหมมินูเนี่ยฮาเลลูยาสับปีนองปีเลยงาเราเฮวีเมดเลยส่งชีเลยมินูเทียยานเลยดีละฮาเลลูไม่หรอกมาคุยดูไปโอ้ละขอบยานฮาเลลูยาโอ้ได้อยู่เนี่ยอาณาทางเปล่าได้อยู่เนี่ยมิริเคิลลุกได้อยู่เนี่ยแต่สิมันเนี่ยเพียวยานเราไม่รู้ อาจีมาส่งนมิเลขนาตีโตดูเดียนชีลาโมฮูอาจีมาส่งนมิเลขนากะอาเทตตาเปียงเลยดาอาตุยอโคเปียงเลยตัวละอาเทตตาเปียงเลยตัวละไอ้ละกะนมิเลขนาเดอะ Greek ต้องพอดีเดน่าเลยมั้งพับบุ้งชิมาเดงาชอบพัชไลอาชาโตบาราสกาอุเปียวเปียวไหนมาเสียเลยกองกินบาราสกาไปเปียวไหนมาเสียเตยโตตุกู Shuk! Subi piyan shi nai pa jere. Chi chi miyata mi shi yi na. Ata mi no lagui ne du re. Eta sasaka piyo ya, eta kesi pe, lingui lu kora. Shang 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 shang. Ata mi no lingui re.
Minu aminu nami lekana ye ku sebi be biang biang besa ingwa besa be tu la la te ne le mata be atu ba be ade shin la la ala ka be yishu be miu nga mati yu le atama amu biu la tu minu aare nga sa siam shi chi nga sa siam be yu le nga wu siam shi chi ma nga abu ma be yu le nga tong te ma ne le chi ma minu nga la ma tui bu le yishu a biu la e shi ma tu le kuro be lu nga tong cha le kuro be lu nga inji mi shi sa siam shi ne le yishu biu a shi shi le a yin song to ru sin ye da le mi ma me le mu su ma le tu mi a le sa siam shi le kle ting e le sa siam shi ni no ma be da nga o ma be da ne tu le ถ้าเปล่าเลยอันนี้สงฆ์ตัวมีบ้างไหมมุสลิมสิ่งเยตาเลยพยายามที่จะมิสันดอเลยไอ้ที่สิ่งเยตาเลยดูข้าวเนี่ยลูกเลยสามสิ่งไม่ใช่ลูกเลยกูช่วยได้พยายามที่จะมิสิเชมาลูกละพยายามกงตัวเลยถ้าเปล่าเลยจริงจังมาสิ่งเยตาเลยเป็นการดอตุลีเลยทาวระพยายามกูเชิงาดอตุลีเลยจริงจัง จ้ะจ้ะเราสิ่งนี้นะทุกข์ยาวในรูปไปแล้วเราลูไล่ในรูจ้ะเราลูไล่ในจ้ะสิ่งมุนจ้ะเราไม่รู้นี่ดีอะไรเขาไปแล้วมั้งทุกข์ยาวในเรื่องสิ่งนี้ยังไปเรื่อยทุกข์ยาวในสิ่งจังทุกข์ยาวในรูเรื่องเราเกลือเรื่องเราปีเดียบเรื่อยเรื่องเราตัวนั้นยังไปเรื่อยเรื่องเราไปแล้วเรื่องเราไปเลยเรื่องเราไปแล้วที่เราไม่รู้เอ็งอะไรพยายามที่เขาไปสั่งชีระเอ็งพยายามไปสั่งชีระ ที่อันไหนเนี่ยเชฟผมไม่เอาไหมเนาะพิจารณาจริงๆทำไปเบี้ยวหน้าดูเดียวไปอ่ะคุณเดี๋ยวฉันรู้ไม่เชื่อได้รู้เปลี่ยนเชื่อแล้วพิชใครคำสักฉันรู้ยาดูที่เพชรเอาไปเลยไอ้เจ้าจังมาทับเบี้ยวหน้าดีละเย็บออกมาสั่งช้ามาละมาจากเขียนเปลี่ยนตัวยาไหมเย็บออกมาช้าเลยได้ยังดี ว่ามาจีด่าไอเอออาดันซาตะเก้กูตะคูดมีอาดาดาสิกดะอามีเจอามีซาสิกดะเนี่ยคอมเมนต์นี่เป็นพันจีอากงเป็นอะไรล่ะฮ่าฮ่าตัวตัวไอเจ้าโอ้เลยสุนทรมาจ้วยชีอามีเรียนเยอะสุดอะไรเป็นเนี่ยมาจ้วยชีจ้วยชีจ้วยชีเฮ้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 เฮ
Sikdadu senior le, tadi aku admin senior le komen senjorong meyeye usir le. Tapi aku belum mimi lah, ha, di kau sih tak mesti le dah, ha, di kau sama dah, pem dah, atau yang kau le niang belum yuk, biok haya macam jauh le dia mula, DALAI le bahasa Melayu, ayam tu saya kau ayah, kau ya profile nama beli tema, cecen boleh dia lah, bahasa Melayu ni apa ni lula tiri salam kau. Kui la, nua la, cuai la, cuai la, mukai. Profil nama ni asal lit ini. Enaklah kata ye bahmano. Di memang ah, di memang ah. Tahun kuya kono sejauh American gangster kan yang lebih mini missionary pilar ya. Korean dia hosia dia. Tahun kuya kono sejauh mah, wita le memang. Jono, nak song tu American pilar kan juga, beta le memang. No, aku tuyar, among teh tua le tuyar, alin teh tua le tuyar, mong la le, ni maga ayang a piao la le, ni bu le, yin la le, aku tuyar. Nanti di bawah gua ni, piao piao le, na le me kompo ni, sniper tama le asa, si dale American si dale, ni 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 mana dale sa, ni bu le, betul le mana, no, sim dia le, nam le me adu dulu, nuahu pelada, cuit dulu pi masuk. Sorry, forget it. Sudah, cina juga. Si mana payahku yang dari ludiau ya, nalom taka ludaiku, lumiu mui badang mui cinta ya, nyata, nyata mampare badaga, era, alagabya. Ini bepadang benene. Muslim apa ni, Hindu apa ni, Gorakha apa ni, Krishna apa ni, Kriya apa ni, Buddha apa ni, ni ni Mahayana, Theravada apa ni, ni ni Baba apa ni, gua niat dah.
Timin sari lurigo matanata labu Nadumu nabada mohobus be yuipima metau pere, kunimasare tapane. You look up pitiously. Any mother, Alagame Kim McCong who should be Pioneer Luga, Machakin Tiro, my dear. Tiro, I did Tiro. A Kongbu bear. Sura, you P. Amakan, a hood, live stream, Marie, a John and Pioneer. Live stream, Marie. Mature pupil, my inchet book, my inchet at Lulu. Uncle Luda Pedago, a full outdansari, a jelly beer. Cuckoo Biola is in Chechen Sailor. My inchet at the Makana, a Pia Makana. Simpio, I knew, say that a yaita lua, Sibuai Longan, she loaned me, Sibuai Longan, she know, Nanga the Maro, Gong Song Lu, Benny Alma, Ominelu. Facebook ma ma bala ba omine mi pi ma let tu ma pe do ma mo om yo a so Facebook po ma live lun na rong ma tu mya ko ko pyo da ma kha nai wo so ye ai di lu ye IQ la EQ la A to Z a ko ni so a ko live lun ne le lu ni se le lu pe do ma kaung saung kaung phin ne pi ma ai di Live stream Mari Tema Sere Lui Mayon Sanji Baron Yakana, me be my Yakoima, Shimbia Yakoima, Luceo Yakonson, Yakoima, or the Bessie Lena, Beluva Chantania, we hold there Palungama, Beroma Gonson Pina, they call it Beroma Maconsano, Momino, that him Pina, Ed Kubeshida, Tama Asiwam Hone, Kore, Wedde. The man died, and the moon, Chanda Chin Chanda, the Masion and Berom Chanda. Berom Chanda. Chirole Lube was a Mogula. So, go Papillo Live Lunes are good deal. Eddie Mew Live. One live loom, live stream, my dear. Need by Bjorn, say, and a normal Bjorn, any live stream, my dear. Yes, yet you loom me out. He or she is nothing, you know, nothing. Now, dear Bjorn, live stream, my dear. Which I never done. You dear, much out in Kahane. Get my shame. So, I hope you know, Shamyang, John and Bill, Shamyang, Imana Yeji, General Shamyang, my dozen who pit by New Dola, Ye Kajule. A generally T and L, Lelu, and the MND, Lelu, and there, Shidimia, PDF, and UG, our Baton Lunu, General Lu, and there, Shidimia, PDF, General Lu, and there. Me online will die in a Lulu, a Gonu, General Lu, and there, Matai, de Lulu, General Lu, and there. Lu, and there. ดูแลอยู่แล้วตู้รอเลยเว้ยสิมมังกันเนี่ยล้านจองเนี่ยโพลิซีคู่รอชิพูโลปีทองสุตคู่ลุงโหล้านฉုံเนี่ยอโจซีปัวโหลุบเดพูรอดูเลยกูเนี่ยอตั่วกูเนี่ยกูเนี่ยหลูมิวกูเนี่ยบาดากูอภัยเสียตั่วเป็นลุบเลยสุเนาะอาชิไม่เปียวอาชิไม่เปียวอุ้มมาปากกาพาฤสุเนี่ยเอ็นยูจีอตั่วเป็นลุบมั้ย ปาตงลงนี่สุแล้วเอ็นเอลดีอตวยเป็นลงเลยสุน่ะอาชีพเปียวดาเมสุน่ะจรเราอ่ะอาชีพเปียวสอจรเราก็ปีทองสุโหล้วนจุเนี่ยลุมยุมอยู่บาดามาอยู่อะลุลุตับผู้โหลเอดิอะลุลุตับผู้อ่ะนำลงตาเจียเปียนะปีมาจรเราอ่ะลุอคุณเยกูเลซ่าเลยปีมาลูกูเรสเปคฮาเลยสอชาญเมียวอ่ะบาเปโลคีมตุยอ่ะแลอะคุอเชเนี่ยมะลาดูเตียไลก็บาเปโล อาเชอเนมะลาดาเลปฐมไลลุမျိုးဇတ်တိမကောင်းတာလေဆိုရင်အဲ့ဒီပထမไลတော့ကအောင်မြင်မှုအပေါ်မှာပျော်မွေ့သွားတယ်
表妹端的奥米金蛋我没看来了但就路了新叶蛋我看来了强大的蛋我看来了但就路了我奥米金不是没系统路高不是来来来天马西来要奥米来要但带龙哥我帮开了爸妈们系列不啊嘛，过来对开嘞，过明嘛不嘛，第三泡皮嘛，过明嘛个，格里梅他咯，过龙来了变西来了，哦，高马来了，多几笔阿家笔，泡变多嘞，泡来泡变大的，细大的啊，不算系列进步了大的。就明嘛嘞，西吧，那么明嘛的啊，啥皮嘛，银行也泡变的出来，一毛钱下吧嘞，下吧嘞。都是不好不好看的都是要加我都是等等龙都是七七呢七年嘛刚路的要加不不啦路的银行也泡扁端的明白的下完的就是西大亚什么西海路不是的明白说就是要加的片不是来亚来奥明来的等我嘛看来不到到来的沙的清的看路啊都是我忙的探秘的都要勇敢的话啊高这个有七十个李扎先生讲呢，叫银行先要加的，不算细来去嘛，跑偏多的嘞。这下面，喇叭的明格里流机，古明嘛，你越弄啊拉的，啊这几拉了不就慢慢拉来了。明嘛嘞，格里木他都不熟的，格里也对，是不弄太阳，是不跨沙，说瓦了，格里也对嘞，米达说的对啊拉我，啊偏细看来嘞，古也明嘛。我们艰难到边的，这签名个了，拉拉巴巴嘞，哦，一女的女婿的名个了，当时文章被银行也跑遍了，哎呀，没有办法来说，哎呀个，跑遍了嘞，是吧？你既然都想要嘛，他带龙也都不免心端念头了，开的不浪的，孤刚的，这都得请你看到都因俺们辛苦，爸妈。爸妈们辛苦过，辛辛表演。爸妈们辛苦，你现在干了嘛？走路过，啊，天么急了，路么累，亏么看疲劳 ，NC 也吐了天嘛，那么难考，我顶身去的小龙，他开始开一个土枪大兵嘛，开牛呢旁边，啊，库嘛 NC 啊，跑的天嘛是 FP 啊 ，PPST 是不嘛？我看我干了，我内行大人呢，眼看了不去过。都呢帮端，西单呢帮边，阿公六千了，六六样了。那么也看一个，哦，我尼姑嘞，一开过来，阿弟妈们表白我，答应不让我嘞，阿弟妈们表 ，M N D 嘞，阿弟妈们表，哎呀，那庙拜二郎东婆婆，庙拜雷婆，庙拜二郎啥，不都分别来说 ，K I A 个无双被分开了，都过来，刚看开嘞，都过来无双刚双年吧，那嘞庙拜二郎，然后拜叫 K I A 个，都也。对呀，马上没的，你过来都没出本来的路了。庙拜二郎东坡是不嘛？强大开了，雷坡我顶上来天嘛，没落地啊，地上买了，西里面的假如嘛，连农村工队都的 DSA 了，提没庙提了，别动。俺那庙拜二郎东坡，我不挨着啊，雷坡，天一把，他们那买多啊，那块的那边嘛。对吧 ？profile 差不来，我都 profile 我差比比都难难。哎，去弄啊！哎呀，讲了讲了，后天不老女呢讲了啊。尼姑这边有大人，哦，古港女呢来尼姑的，还有那客家，他们也苦，他生的辛苦，嘛都熬面膜，一样几多钱嘛？他开过，他带路尼姑到开路了。可嘛让客家叫阿奶奶批过来，那就阿杨彪过来，你 T N L 的啊啥不让元旦的啊说，都说阿杨彪那边嘛，过都说也澳噶路里面都说的那地大我都说带有他的，都说阿新的去，新的话乡里呢叫你的，那乡比什么南门的阿都不让比阿都古港比。俺都带他叫民族人，俺都澳门人呀，俺都石家那头嘛，俺都泰顺泰，他是他的本身没有出来的钱嘛，想要地大嘛，是的，地大很的，偏的个钱呢，相对不嘛的，啊，差你过的是的嘞，差农民收的是的，都罗的啊，你超了，都罗还紧了，还紧，都不多一切，把他们阿紧的话，
တော်တော်လေးဝါသွားတယ်တော့ဝါဘူးဆိုကြောက်တဲ့အချင်းရောက်သွားဒီစစ်တပ်ကိုလည်းကြောက်ရတယ်ဟိုကြားကြီးကြောက်လို့ရှင်ကြီးခူးဆိုတော့ရှင်ကြီးကကြားတဲ့ဆိုးသူလိုမျိုးဖြစ်လာတော့ဒီ30ခုဒုတိယလိုင်းမှာကြတော့ဒီဒေတာခံတွေရပူပေါင်းပါဝင်မှုထောက်ခံမှုမရတော့တချို့ဒေတာတွေဆိုရင်အရင်ကြောက်သွားတယ်ဘလောက်ထိကြောက်သွားလဲဆိုတော့အော်ငါတို့ဒါဒီကုကံပြုတ်တွေအုတ်ချုံမအောင်ရောက်သွားရင်သူတို့ရိုက်ပါရိုက်ပါရိုက်တယ်ဟိုနေ့ဆိုလည်းရွာသားတယောက်ကိုရွာလူကြီးတယောက်ကိုကုကံစစ်သားတွေရိုက်တယ်ဘာလို့ဆိုရင် KIA တွေကအဲ့ဒီရွာတွေမှာဖြတ်သွားတာအောင်သူတို့ဒီဒီမပို့လို့ဟဲ့ဒီကကုကံဆိုတာမရှိခင်ကတည်းကပလောင်ဆိုတာမရှိခင်ကတည်းကဒီဟာတွေတတ်မဟာလေ KIA တွေရဲ့နေရာလေလေဒါပေမဲ့ KIA လည်းဘာမှမနှောင့်ယှက်ပါဘူးသူတို့တိုက်ပြီးတင်းဆိုတော့သူတို့အုပ်ချုပ်ပါဒါပေမဲ့လူမျိုးမျိုးဘာသာမျိုးဗမာကလည်းမမုန်းနဲ့ပေါ့ဗမာကလည်းအဲပလောင်နေတဲ့တန်းသူကြီးများကုကောင်းတဲ့တန်းသူကြီးများအုပ်ချုပ်အဲရှမ်းမျိုးလည်းတန်းသူကြီးများအုပ်ချုပ်ဒါဆိုလူတိုင်းကြိုက်တယ်အဲ့လိုမျိုးမျော်လင့်ထားတာအဲ့လိုမျိုးမဟုတ်ပဲနဲ့အဲရှိတဲ့ဒေတာခံတွေကအဲယဉ်ကျေးမှုထုံးတန်းစီလားအကုန်ဖြတ်ရှမ်းမျိုးရဲ့ရှောင်းဦးစီးတဲ့အကုန်ဖြတ်အပြင်သူတို့ပလောင်ပလောင်ပလောင်တွေရဲ့ပါလေနေလာလာတင်ကုကံတွေရဲ့သူတို့ရဲ့ကွန်မြူနတီစိတ်တွေတင်သူတို့ရဲ့ဂျန်တဲ့လူမျိုးတွေရဲ့ဗုဒ္ဓဘာသာတွေရဲ့ကုကွယ်ယုံကြည်မှုခရစ်ယာန်တွေရဲ့ကုကွယ်ယုံကြည်မှုဒီကိုသူတို့ကကွန်မြူနီဆိုတော့သူတို့ကဘာသာမရှိဘူးလေသိမလားအခုလုံးကိုပိတ်ပင်ကျောင်းတွေလည်းဗမာကျောင်းမဖွင့်ရဘူးကချင်ကျောင်းမဖွင့်ရအရင်တော့ကချင်ကျောင်းဗမာကျောင်းအကုန်ရှိတယ်ဟိုရှမ်းကျောင်းကလားကျောင်းလားဗာလူမျိုးစုတွေအစိုးရကျောင်းမှလာမတည်မြဲမဲ့သူတို့ရဲ့ဖက်ဗီကျောင်းကိုမသားစီအခုကျတော့ပလောင်ကာရီကူလာမှာရတယ်ဒီတရုတ်ကာရီကူလာမှာရဆိုအကုန်လုံးလိုက်ချုပ်ကြဲဆိုဒီဒေတာခံကကြောက်ပါတယ်ဒီပလောင်တွေကူကောင်တွေလာငါတို့အုတ်ချုပ်ရေငါတို့ဘွားတော့အာနာရှင်ကနေနောက်ထပ်အာနာရှင်ထပ်ပြောင်းမယ်ဟောဝချမ်းပြားနေပါရရတာဟောဘာဖြစ်ဖြစ်လဲဆိုတော့စစ်တပ်ကတော့မကြိုက်ပင်မယ်ဒီလူမျိုးကြောက်စရာကောင်းတဲ့လူတွေနဲ့အစီအမံပြေဥတည်ဆိုရှာမြောက်မှာကျွန်တော်မြေပြင်နေတင်းကြတချို့ရွာသားတွေကဟေ့ဒီစစ်တပ်ကတော့ဒင်းပေးတယ်ဟာဒီမှာကုကောင်တွေဒီနေရာမှာရှိနေတယ်ပလောင်တပ်တွေ TNA တွေဒီမှာရှိရဆိုပြီးဒေတာခံတွေကိုလည်းဒီစစ်တပ်ကိုဒင်းပေးပြီးအမြောက်နဲ့ထုခိုင်းတဲ့ရွာတွေတော့ရှိနေတယ်ကဲဒါကောင်းတဲ့အလားလားမဟုတ်ဘူးစစ်တပ်ကတော့မလူချင်ဘူးစစ်တပ်လည်းအုပ်ချုပ်မှာမဟုတ်သူတို့ကစစ်ရှုံးနေပြီဆုတ်တော့မှာဆိုရယ်အဲ့ဒီဒေတာခံတွေတည်တယ်ဆိုတော့ခက်အတိတ်ကတော့ဒီပလောင်တွေနဲ့ဒီကူကောင်တွေငါတို့လာမအုပ်ချုပ်ပြီးရောဆိုပြီးထုစရာလက်နဲ့နဲ့လေရင်ကဂျန်နဲ့သူတို့စီမှာမရှိဘူးဆိုတော့ဒီစစ်တပ်ကိုတလန်လုတ်ပလိုက်ရအောင်အော်ဒီမှာကူကောင်ပြုတ်နေရှိတယ်ဒီမှာတန်း TNA ပလောင်တွေရှိတယ်ဆိုပြီးတည်င်းပေးလိုက်တာလေဟာအဲ့ဒါကြောင့်တောက်တောက်လေးတည်ကြောင့်မဲပွဲမှာကြောင့်မဲစတဲ့ကလေးရတယ် TNL တလောင်းမလောင်းအလောင်းတက်တဲ့ပဲ300အလောင်းတော့တန်ရရတော့မဟုတ်ဒါကျွန်တော်မိုးကုတ်တို့ဒီမိုးကုတ်တို့နောင်ချိုတို့တခြားတဲ့ပွဲတွေရဲ့ကြာရှုံးမှုကျွန်တော်ပြောနေမှာကြောင့်မင်းတစ်ခုတည်းပဲခင်ဗျားတို့ကြည့်ပြောချင်တာအဲ့ဒီရှမ်းပြည်မှာ majority ကရှမ်းတွေကနေစစ်တိုက်ပြီးအောင်မြင်လာတော့ရှမ်းတွေဝမ်းသာတယ်ကျူဆူတယ်ဒါပေမဲ့အဲ့ဒီ landlord ဖြစ်တဲ့ရှမ်းဒေသခံတွေကနေမထီမဲ့မြင်ပြုတ်ပြီးရှမ်းတွေရဲ့ယဉ်ကျေးမှုရှမ်းတွေရဲ့တည်ရှိမှုနင်တို့ပလောင်နေနင်တို့မင်းတို့ကူကောင်းတယ်မင်းတို့အဲ့လိုသွားလို့ရှမ်းတွေဘယ်လက်ခံမလဲရှမ်းပြည်မှာဘသူပဲဖြစ်ဖြစ် KIA ပဲဖြစ်ဖြစ် BDF ပဲဖြစ်ဖြစ်ဘသူပဲဖြစ်ရှာလူသူရဲ့ထောက်ခံမှုမရှိတဲ့ဘယ်လက်နဲ့ကံမရက်တည်မှုမရပြည်ထောင်စုမှာမြန်မာနိုင်ငံမှာဗမာလူမျိုးတွေသဘောမတူဘယ်လက်နဲ့ကံမလို့မရဘူးဒီဗမာလူသူမပါလာတဲ့ဘယ်လက်နဲ့ကံမအောင်မြင်ဘူးအဲ့ရန်တိုင်းသားတွေမှတ်ထားကြမြန်မာနိုင်ငံမှာလက်နဲ့ကြိုက်တော်လာရင်းလုံးနေတဲ့ကချင်ကရင်ရခိုင်ချင်းအကုန်လုံးဒီဗမာလူထုပါလို့မင်းတို့ငါတို့အောင်မြင်တာဒီဗမာလူထုသဘောမတူရင်
betul macam, ye kai biasa, aku ye kai reading lah, ayam lembang biasa nak kau ni, dah macam ni, bama lutu ye, tau kamu, bama lutu ye, abe bi mesti jujur biasa, sedan ni letoi, pula ni ada cakap, ye kai biasa, ye kai reading ni lah, kini ni biasa, kini ni reading ni lah, kecil biasa macam, kecil ni sedan ni lah, di bama ni, ngaruh dah bodoh belo.จีโน่ไม่นั่นเปลี่ยนเลยจีโน่อายุน้องมันเปลี่ยนชิมบุญอ่ะดีสก้าวเลยตัวเมียหลังจังเปลี่ยนรูปพี่มาสูนี่ป้อนี่เปลี่ยนเลยเนี่ยซิงเปลี่ยนพุทเปลี่ยนเลยเงือบเปลี่ยนเลยดีสิตาเลยสู้มีตัวเนี่ยไม่รู้งานรู้ตายนานเลยที่มีโอ้ไกลเลยเนี่ยดีละไม่ปลงแล้วเราเที่ยวมันเปลี่ยนเลยไม่กูกังหนูแล้วเราซีเนี่ยมาเที่ยวเลยอะคู่กับปลงเลยกูกังเลยเนี่ยเอสเอสบีบีเนี่ยได้เพื่อพี่เนี่ยมาหูรู้แต่แกไม่ชันตันเนี่ยปลงตันได้เพื่อพี่เนี่ยหนูชอบละมาข่าวอากงลิบมาเนาะเมียนมาเนี่ยมาบ้ามาง่าบัตมามาจอร์ดีลูอุยเอเมียส่งสแกนชันมีเลดี้ชินทูรอมเนี่ยแต่เราไม่รู้เลยเล่นเนี่ยทุกเดือนเนี่ยจีซันทุกเดือนเนี่ย สิละแต่อินเดียมาฉันเอาเปลี่ยนอะไรมาชั้นเลี้ยงปลาเนี่ยดีละนี่ว่าเนี่ยก็ชิมไม่ทีละชั้นเลี้ยงสิละนี่เราเนื้อตัวนั้นยังต้องไปเพื่อมากินนี่เพื่อมาชั้นเพื่อมาซาละเนี่ยแต่เพื่อเดี๋ยวเช้ามีโน่เอเกจิบดูทุกเบียทีเล็กกว่ามีโน่อเมริกันเบียละมีโน่เคนยูเบียละมีโน่บดูเบียละเล็กกว่ามาถ้าชั้นเบียทาร์มีโน่ชั้นดูเบียทาร์ มิโนเมียวไปต้องไปสิ่งอะไรอุ้ยมันดูตัวอะไรหลานจอร์ไอ้นั่นชั้นเลยดิชั้นเลยเนี่ยไก่เลยคุ้มไม่พี่วันต้องไปเมียวไปไปดูมาเพี้ยตัวลงเนี่ยอากงลุงอ่ะดิชั้นเลยเนี่ยไก่เรียนนี่มาเพี้ยตัวไปชั้นเลยเนี่ยไก่สักครั้งหนึ่งมาไม่ทิ้งชั้นซะไอ้มาเอ็กคุ้มไม่มาต้องไปไอ้กินนี่ดูกินดูต้องไปเมียวไปนี่ดูตัวน่ะลาไหนนี่ละมิโนเย่ มีโนเย่บีบีเอเอก็อาจจะชีดมีอะไรเนี่ยไก่เลยว่าซาอุ้งตินทำไปแค่ละดิฉันเลยเว้ยนี่โน่บดูทิ้งเลยกว่าอายุจีไปแค่ลุยมีอะไรทิ้งละดิฉันเลยอะไรอืมแต่ช่วงกี่สั่งเลยลูกเอเชียเลยจีโน่ต้องเปลี่ยวมีแล้วกูว่าดลันพี่อย่างละ มาพี่ว่าที่ไหนรู้ไว้อันเดียดเดี๋ยวนี้จังหวะตอนเราพี่ว่ามีเด็กหายโดดตาถอยจังหวะโดนอะไรอีกทีละโดนอะไรอีกทีละเออลุงเอ๋บอกว่าจะเล่าให้ใครทายว่ารู้กูมุกเกี่ยวกับยีลาบีสุนัยเราหัวเบลวายเราสูบเบียดตาบีน้ำมันว่าสิว่าดี นั่งไงยิ่งสวยทำไมไม่สิ่งเดียวสิ่งละเลยจีอะไรชาวบุญยูร์มีมาประมาณปีอารมณ์ปีทองสุมาประมาณปีทำไมเอเซียนละนั่งไงเอเซียนละบ้าสิ่งเดียวเนี่ยมาสักแค่ไรเลยชาวบุญยูร์มันเลยวุ่นชาวบุญยูร์นี่เราดีอะไรไม่รู้ดีไม่ดีเราไม่รู้อารมณ์กูเชื่ออารมณ์กูดีอารมณ์กูเชื่อจีสุชินุยชาวบุญยูร์จีสุชินุย ดาเดียบอย่างนั้นจีสุชินเลยงั้นเราก็ชิมตอนนั้นยังโป๊ะป๊อกลาพัวด้วยมีตรงนี้อะตรงผิวคุณเปียแค่เลยพี่มาจีนารู้คงทำไปเลยดีสุดแต่ประมาณสุดแต่ไม่ได้เอาไว้ทำไปเลยประมาณสุดแต่กูจะดินมาเปียบุที่มีช่วยแค่เลยบางทีจีนารู้ก็ชิมตอนนั้นยังกูอาศัยผิวคุณเปียแค่เลยฉันมีเนี่ยฉันดูมีอยู่งั้นเราก็ชิมเลยไปต่อมาไม่เอา อารมณ์กิจฉันตอนนั้นยังดีฉันสอบว่าไปมีพี่เลยติ้งดีกันเนี่ยสาเหตุฉันดูยังมีพี่เลยล่าสุดกันเนี่ยสาเหตุติ้งดีล่าสุดกันเนี่ยสาเหตุฉันรู้กิจฉันเป็นอะไรไม่เอาฉันเลยงานรู้ทางร้านนี้กูพี่เลยงานรู้กิจฉันเลยจีสุชินพี่เลยแต่ลูกสาวผู้ตู้จีสุอ๋อที่เนี่ยงานรู้แค่ยี่ดีลูกมีพี่ละเลยปีทองสู้เรามากูยี่เลยเสียงงานรู้เลยกิจฉันว่าอินาจีลาเป็นงานรู้เลยยี่ดีเนี่ยส่วนเป็นอะไรเอาซ้ำมาลูบเอาซ้ำลูบ
เอาเฉยมั้งลูกจารุเคไอโอเคไอเอ้งั้นก็ชินตัวละดีรูปขึ้นละชานรุยตะโบตูคุมปิ้วเคลอชานรุจีรุยติ่งนี่มาชานซอบัวรุกูละญูหน่วยรุกูละชานรุจีรุกูละไอ้ดิติ่งนี่မျိုးมาคุมปิ้วเคละขึ้นตัวละเยอะอะคูกว่าเมนูกว่าเมเนตเนี่ยมาลูปขึ้นละเมนู ทีเอ็นเอเวอร์มันเนี่ยมาก็ชินรู้เพราะฉะนั้นมันยี่มันยี่มันอาจจะระบุเจ็บบัวนั่นใช่มาขี่เรือคุยเจียอยู่เนี่ยปลอมแค่เนี่ยมัวมาอาจจะมาขี่เรือมาบังเลยเนี่ยมันเนี่ยไม่ใช่ไม่ใช่อันใดไม่อยู่เลยเนี่ยกับร้านเราคลิปเนี่ยจุ่มผมน้องช่องสุดเราอย่างเดนี่ไปอ้าวมันยี่เดียกับร้านเนี่ยไม่ตันด่าไอซีเจลุงลุงยังลุงไงมิ่งจอดยังไงลุงยังเด็กไอซีเจเนี่ย สระจราลูกะเอ้าตียะตะไม้กูไม่รู้ไม่เอาพี่มาจีซูจีซูตียะกูจราไม่พี่รู้ไม่เอาพี่ว่าลูมิวตะมิวกะตะมิวปุ๋มอันไหนจีน่ะอุชุระไม่เอาไอ้ลูมิวตัวลงเลยใช่ไหมอะคูดูตียะไรกะอาเชนเนี่ยตัวสูเลยเนาะมิวติงกองติงนั่นเลยไหมดามะอายุเวจังเกล อาตาลุงมันไม่ใช่พุ่งพุ่งเงี้ยเจ๋งสองจีไม่ยอมดิสุดตัดดีเราทุกตัวเลยใช่ไหมจ้าเดียวรัสเซียไม่สุดตัดดีเลยรัสเซียลีมูรุเนี่ยพุ่งพุ่งเงี้ยเจ๋งสุดว่าเอรีมามีซาเบียงอารุประมาณเรื่องเช่นนี้เดชะชันเนี่ยบางทีเราจะติงนิมิวมาชันไม่ใช่ละติงนิมิวมากูกังเลยไม่ใช่ปลองเลยไม่ใช่ชันไม่ใช่ละ จารุอาเจนั่นแหละก็ชิมปีมาชันนามีเลยมึงยินมึงก็โอ้ชันดูจารุอาโยตงก็เจนิสว่านำสว่าเนี่ยจารุนำยานำสว่าชันนามีจารุก็ชิมเลยมาชันนี่อาตุเนียร์ละแค่ชิมอะขอวัวด้วยอะซะจารุก็ชิมปาร์ตสก้ามาชันสก้าอันยังจีปาร์อันยังจีปาร์ว่าส่วนชันนี่จารุก็ชิมเลยแต่สอบีมา สาดันเลยสอบีมาอามีปุ่ยเนี่ยนั่งไงยังอามีปัญญาเยี่ยงอาจารย์เจ้าก็ชินอยู่แท้ยินเจ้ามัวสอเลยอัตวะจ้าตรุยยินเจ้ามัวตรุยยบาดาสการ์ดูเจ้าก็ชินอยู่อัดอบเดลลอยอะไรมุ้ยสายอยู่อะไรประมาณสักอาทิตย์ชั่วเลยมุ้ยสายอยู่อะไรเจ้าก็ชินอยู่สาเปียอะไรมันจ่าเดือดเลยเจ้าลูพิลอะไรมันจ่าเดือดกูกูตีเลยเปรอมาบัวเลยไม่เมาเจ้าก็ชินอยู่สาเปียเรามา มันเนี่ยตัวเนี่ยมาอย่าเลยมินดงมินคิดมาจารว่าสายอะไรมินดงมินดงมีคิดมาเกลี้ยชันเนี่ยว่าตัวเด็กจีบวันเนี่ยชันเนี่ยจะเอาไปชิ้นเนี่ยจีซุชิ้นเองสำหรับเราหนี้กูเลยพีเอ็นเอลเนี่ยตาลบ่จอรอตาหุบลังรู้อะคุณจะนอนดิลูมิวพี่อันเนี่ยสิเนี่ยตัวบ่ป้อมมาชันบีอะเขียนจริงอะ ไปดูคินท่าเลยสิเป็นตัวบ่ป้อมมาเนาะนี่นุ๊กูเลยคินท่าเลยไปดูว่าเมื่อกี้ว่าสอรี่สอรี่สกามมาแล้วนะฮ่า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 ฮ
kanau ko lai mong misho de ane bun pong mung tan zot du nam du de ni ane nang bo sha nga de ane nang bo nang la ni sang ba ni du slang ni we on it ane jing po yi nan te gra mung da du jing po me ane shang lo asu ya pe nan ne ko ma duan mit mu mit ku de kan sa mu kan sa mu Kerana mendang soal, dan ini nanti sama dengan orang yang buat orang. Yang semuanya, ni mukti ni belum ni, agak berapa tu siapa ni? Ani jumpa pergi royal macam ni, je. Jumpa pergi royal macam tu siapa ni? Kau siapa ni? Nee. Nah, kalau ngaji kamu tu, dia cepat jauh lewa. Ije,
สรอสรอจรเลยไม่ได้ไปบอกว่ากระชินรู้ไทยเปียวเลยเอ้กูกระชินรู้ไล่รู้เนี่ยละทีนะสอรี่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 ผมว่าสกาเปียวเนี่ยไม่ได้กระชินรู้เปียวเอ้งาเลยกว่าเดจีลาเราสรอจรว่าโอ้ที่เนี่ยเอโร่เอเมนดีเอโร่โพลิซีเปียมิสซิสซิชินเลยเนี่ยจรว่าที่เนี่ยเอโร่โพลิซีบีทองสู้ล้วนชงเนี่ยเฟเดอรัลล้วนชงเนี่ย ลุงยุ่งอยู่บาดามอยู่เนี่ยแต่เบื่อเนี่ยเทียนเนี่ยปล้องตั้มดอกพิเศษเนี่ยจารุปล้องตั้มดอกเลยปล้องด้วยเบ้จารุปล้องเบ้อุชุระมุนเนี่ยปล้องเบ้อุชุระมุนเนี่ยจารุปีทองสู้อุชุเบ้ปีทองสู้อุสองเนี่ยปีทองสู้เสียที่อุสองมุดเดินแล้วเนี่ยล้วนชงเนี่ยปล้องเล่นในไก่พิเศษเนี่ยทุนี้ก็ไม่จารุกูกังหรือว่าเนี่ย อันนี้มีเจ้าปีทองสุเสียที่อุสองมูเบบีปีทองสุเสียที่ได้ไปวันไหนบ้างลุงยูมีอยู่บาดามอยู่กูด example อุปมาคำสองคำเป็นอะไรจารุกูกังตั้มดอกพิเศษเนี่ยอันนี้มีเจ้าบริษัทเป็นพียงไม่จารุเย่สิ่งใดเลยตัวคอเลย เดี๋ยวเราคันอยู่เส้นสายเนี่ยดีเนี่ยสายพียงมีส่วนมันเนี่ยเดี๋ยวเราคันอยู่เดี๋ยวเราคันอยู่ท่าคันเนี่ยนะเดี๋ยวเราคันอยู่ท่าคันเองจารุเอตัวหลังเองอ๋อมีมาพี่เนี่ยนะเออแล้วเปล่าตาฟังแล้วแกกูกังเลยอ่ะกูกังสกาก้าโอ้มาจารุเดียวเลยสักวันนี้ช่วยนาลีบ่สักยูนันสกาจารุนี่เขินากูบ่กูกังสกาอารมณ์หกบ่ เดี๋ยวสกาวนะฟุตงลูกคอร์วันเนี่ยฟุตงลูกคอร์ฟุตงสกาจ้ะเนาะนี่ช่วยนาลีเดี๋ยวสกาตัดเลยดีแล้วเนาะสักจุดนี้ยูนันดาร์จ้ะเนาะนี่เขินากูลูกคอร์เลยแต่กูกังจ้ะอารมณ์ว่าเฮ้ยเราเปล่านี่เขินาต้องนี่เขินาต้องจ้ะเดี๋ยวเลยจ้ะเนาะเดี๋ยวฟุตงลูกปีมาเดี๋ยวอย่างยิ่งเจ้าเนาะชิฟานชิฟานเนาะเอ้ ตัวอาจารย์เนี่ยว่าอยู่นั่นจ้ะชิฟานชิฟานอันนี้อาจารย์นี่มาละกูกังจ้ะเฮ้ยเราเปล่าตาฝันโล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 สิตาสิยัยเลยทีมีทีมีเบี้ยวสิว่าตัวเย่บาราสกัดตัวเย่เบี้ยวสิว่าอาจารย์นี่เราจันเนี่ยจันเนี่ยตัวลูกสามุนเนี่ยจันเนี่ยไอ้เจ้ากูกังสิตาเรียวหลานเลย เดี๋ยวเราคันเลยเนี่ยเนี่ยว่าเรานั่นเลยเว้ยว่าเรากูกำมีเลยมากองเรามาเทียนมาเนี่ยหรอตาฝาโลตาฝาโลสิว่าจะเราปล่อยเจ้าห้องบอมห้องบอมว่ามันจะว่ามันจะเราสิบบอมหรือเปล่าที่มีสาวนะห้องบอมห้องบอมก็สิบบอมสิบบอมสิว่า ห้องปอมห้องปอมห้องเออเออเละดูอ่ะตั้งว่าเนี่ยมาเลยดูเรียกว่าเลยจอร์มิชเนี่ยส่วนจอร์ส่วนยิ่งนี่เลยเลยยี่เซบินี่เลยเลยพี่มาจอร์ตันเลยพี่มาจอร์ว่าอะไรมีบ่สาจาเลยนี่เชื่อได้ไหมจอร์ปล่อยยาคับปีปีเลยมิชอาศัยไอ้ที่โอเลี่ยนนะทหารเลยด้วยยี่เลมี่บุ๋มจะเอาดีกันสิ่งอย่างนั้นปีเทวีดูเรียกข้าชาดูเรียกแบ็คกราวน์เนี่ยเนี่ยเนาะ เนี่ยเนี่ยแล้วเนี่ยเนี่ยจานเนี่ยเราเอาไปบาร์สกันก็ได้ดิกิโลคนเดียวละเนี่ยยังไปไหมอินเดียเอาสิเสียดอลล่าสระจารุปลังยี่กุลยาวละเนี่ยชิมาดูแล้วยัยดูจานมีรอเดี๋ยวเราคันเอามีเสียชิมู เปล่าเสียเปล่ามาเปล่าลมยาเลยจันรู้ไว้โอจารุบที่ได้ไม่เปลี่ยนยาหรอกจันรู้พี่มาจันรู้ว่าเนเน่เขาว่าเอจูเคทเลยลูกคนเลยสาดตั้มยามูเนี่ยดิทำไมอาเซียนล่ะอาญาเนเน่เขาว่าสาวไลมันพิบุมันพิบเด็ดเทียมาจันรู้กูกังเนี่ยเปล่าลมไปจันรู้ว่าสิ่งใดไม่สิ่งใดลมเนี่ยสาดิมันเดียดไม่พี่มาจันรู้มาอายุพี่เนี่ยเวรต้องนั่นเดียร์เลยจันรู้เปล่า เออเนี่ยเราไปชันนี่มาเนี่ยเราไปชันนี่มา
ဒီတိုင်းကသူတို့တွေဟိုရှင်းရှင်းပြောရင်တနာဆရာတော့ကောင်းပါတယ်စင်စင်ရဲနဲ့ယုံကံခဲ့ရတာပါကျွန်တော်ကူကောင်လူမျိုးတွေလည်းတကယ်ကိုစင်စင်ရဲနဲ့တော်ထဲတောင်ထဲမှာယုံကံရခဲ့ရတယ်သူတို့တွေဘင်းဆိုင်တယ်ဘင်းဆိုင်လို့ရတယ်နော်ဘင်းဆိုင်တယ်အဲဘယ်သူတို့တချို့ယောက်ျားဆိုဘင်းရှူဘင်းဆိုင်အဲ့ဒါနဲ့ရောင်းပြီးတော့သူတို့မှာတော်မှာတောင်းမှာအဲ့လိုမျိုးဖြစ်တယ်လို့နေခဲ့ရတယ်စာတင်ချင်မဲ့ကောင်းကောင်းမတင်ရဘူးသူတို့ရဲ့ဘဝbackground အားနည်းချက်ကြောင့်လေအဲဒီလိုဖြစ်လာတာဖြစ်တာအဲကျွန်တော်ကနားလည်ပြောကျန်းစာမှာကျွန်တော်ရဲ့နားအာကြီးချင်းအားနဲ့အားနည်းတော့သူတွေအားနည်းချင်းကိုနားလည်ပေးဖို့ဖြစ်တယ်ဒါဆိုဖုန်းဖုန်းပါဖြစ်လို့ live မှာဒီလိုမျိုးပြပြနေနေပြောရလဲဆိုစာတက်ပြီးမှခေါင်းဆောင်ဘက်မှနေပြီးစာတက်ပြီးမှအဲတက်တက်မဲ့ညစ်ပတ်ပြီးမှအဒီရမလားနှလုံးသားချင်းမြောင်းတဲ့ TNL ရဲ့ခေါင်းဆောင်ပိုင်းတွေကုကံခေါင်းဆောင်ပိုင်းတွေဟိုကျွန်တော်ကဒီလိုမျိုးဒေအပြောမရတယ်တချို့ကျွန်တော်နီပင်းနီဘောတွေလည်းအဲ့လိုပဲအယူကြီးအဝါလူလည်းအဲ့လိုပဲနီပင်းနီဘောတွေလည်းအဲ့လိုမယုံကြည်လည်းအယူကြီးကဝင်ကြီးတွေဝင်ကြီးတဲ့ဟိုသူတို့ကိုဖန်ရှာပဲပတ်စံရှာပဲလူတွေလည်းအချစ်လိုက်တာအဘွားတွေဟာငါပင်းတွေဆိုအဲ့လိုမျိုးဆိုဒေပြောရတယ်ဟာဝင်ကြည့်ပြောပြီးမှပတ်စံရှာပေးနေတယ်လို့မင်းတို့ကအမားလဲမားလဲမထောက်ပြမိုင်းဘာလဲမမတည်နဲ့တို့တွေကဟိုပတ်စံရှာပေးပြီးရောတို့ရဲ့ဝင်ကြည့်ပြီးပြီးကိုယ့်ရဲ့ခေါင်းဆောင်တည်လိုက်တယ်အောက်တန်းစာဝင်ကြည့်လို့ခေါ်တယ်အန်ယူဂျီကဝင်ကြည့်တယ်ဝင်ကြည့်မဖြစ်တဲ့ပဲဝင်ကြည့်ဖြစ်နေတယ်ပတ်စံရှာပေးနေတဲ့ဖာနီဇာတွေကိုတို့ရဲ့ခေါင်းပေါ်မှာယွင့်ထားတဲ့ဟိုကျိုးအညူကြီးကအဓိကပတ်စံရှာပေးလို့လူရိုက်လို့အာအစေးတလိုက်အောင်တန်းစားရဲအဲ့ဒီမျိုးလူတွေမှာတပည့်ခံနေတဲ့လူတွေဘလို့လို့ပြီးငါတို့ဖက်ဒရယ်ကိုပြည်ထောင်စုကိုလွမ်းချုံတယ်ဝန်ကြီးလုံးမလဲအစင်းသာမရှိဘူးအစင်းသာမရှိဘူးအဲ့ NUG ကိုလည်း reform လုပ်အဲ့ဒီမျိုးအစင်းသာမရှိတဲ့ NUG ဝန်ကြီးတွေလည်းရှက်ကြနှုတ်ထွက်ကြလူငယ်တွေကိုနေရပေးကျွန်တော်တို့ဗမာဂျန်စီတွေဗမာလူငယ်တွေမင်းတို့ထက်တော့မင်းတို့ထက်တာမင်းတို့ထက်နှလုံးသားကျေပြန့်တဲ့တကယ်ဗမာဂျန်စီတွေအများကြီးပါမင်းတို့အသက်ကြီးနေပြီမင်းတို့ပတ်စံအရန်ကြရင်ပတ်စံရှာကြမင်းတို့ဖာနီဇာလို့အလူခံစားကြကိစ္စမရှိဘူးဒါပေမဲ့တော်လန်ရေးစစ်ရေးမှာဥချုပ်ရေးမှာငါတို့ဗမာလူငယ်တွေကိုနေရပေးကြပါဗမာလူငယ်ဂျန်စီတွေကိုနေရပေးပါမင်းတို့အဖူကြီးတွေဒီလိုမျိုးပတ်စံရှာပေးနေတဲ့လူကိုမျက်နာလုတ်တတ်တဲ့တော်လန်ရဲသမားတွေခေါင်းဆောင်တွေဥဆောင်တွေတွေမင်းအောင်လိုက်ဘေးတော့မှမတည်ဘူးမသာမင်းတို့ပဲတပုံဖြစ်မှာမင်းတို့ပဲပြည်ပြေးအစိုးရဖြစ်မှာအဲ့ဒီဖန်နီဇာတွေကိုခိုင်းရှိခိုးနေတဲ့ LPDF တွေ PDF တွေမင်းတို့တပုံဖြစ်မှာဒီလားတပုံဖြစ်မှာမင်းတို့ဗမာတပုံဖြစ်မှာမင်းတို့ဗမာ PDF ဆိုဗမာလက်နက်ကိုင်တပုံဖြစ်မှာတပုံဖြစ်မှာမယုံကြည်မင်းတို့တပုံဖြစ်မှာမင်းအွန်လိုင်းတော့မင်းတို့ပြီးလို့ရမှာမင်းတို့တပုံဖြစ်မှာအဟုတ်ပြီမူလင်းသားဘယ်လိုလုပ်မူလင်းသားလေးမှာအနောက်နေမှာပြန်ပြောရအောင်နော်ဟုတ်ပြီဆိုတော့မေတ္တာဒီစိတ်ရှည်တတ်ကြီးမေတ္တာဒီအပြစ်ရှိတွေကိုမထင်တတ်တဲ့မေတ္တာဒီများစွာတော့အပြစ်တွေကိုဖုံးဝတ်တတ်တယ်မေတ္တာမရှိရင်အတ္တမီတော့လကွေးတဲ့သူတွေတဲ့မေတ္တာမရှိသောသူကူးကွယ်တဲ့ဘာသာမေတ္တာမရှိသောသူယုံကြည်တဲ့ဘုရားအပ္ပလာဘုရားအပ္ပလာဘာသာအလကားပဲအဲ့ဒါစစ်မှန်တဲ့ဘုရားမို့အဲ့ဒါစစ်မှန်တဲ့ဘာသာမို့မြတ်တာမရှိတော့ဘူးလူကူလူလူမမြင်တတ်တဲ့ဘာသာလူကူလူလူမမြင်တတ်တဲ့ဘုရားလူမျိုးမရွေးဘာသာမရွေးကိုခင်မင်းစားတဲ့လူကိုခွဲခြားဆက်ဆံတတ်တဲ့ဘုရားခင်မင်းစားတဲ့လူကိုခွဲခြားမြင်တတ်တဲ့ဘာသာကအလကားဘာသာအလကားဘုရားအဲ့လိုမျိုးဘာသာအဲ့လိုမျိုးဘုရားအချိန်လည်းမကြည့်ဘူးမင်းတို့ကအဲ့လိုမျိုးဘာသာရဲ့တမားတွေကိုဘီးကိုမဆိုင်လို့လူတော်လိုက်ရအိုလာရောမင်းတို့မင်းတို့မင်းတို့ခရီးရတယ်ငါ့ကိုမင်းတို့ငါ့ကိုတရားဟောဆရာပဲမတော်မင်းတို့ကဘုရားကျောင်းမှာမခေါ်ခေါ်ဘာမှဖြစ်ဘူးငါတရားဟောမှာမင်းတို့ရဲ့ဘုရားကျောင်းမှာငါတရားလာဟောမှာမင်းတို့ငါ့ကိုအတိအမပြုမှာသင်္ချင်းစားရမှာမဟုတ်ဘူးအ
อันนี้สุนทรพยาธิคิงเนี่ยตั้งแต่ทูเยชูคริสต์พยาธิเงาที่มิจูรพยาธิเลยทูเยชูคริสต์เนี่ยกูซาโลกาอุสินาเลยทูตันชินอวุญิโนพยาเงากูมาสุนปีมาเชงเงาบุตรมาสวยชาลุ่มเนี่ยทูเยชูคริสต์พยาธิคิงเนี่ยตั้งแต่ทูเยชูคริสต์เนี่ยกูซาโลกาอุสินาเลยอับไปอินมีทูพยาธิ ทูเยซูคริสต์พยาธิคิงกูซาโลกาอุสินาเลยตั้งชื่อว่าวิญญาณพยาเงาไม่สมบูรณ์มั้งเชงาหาสิบบัวลูกงานที่กองซาโรดูพี่เลยงานที่อมินโรดูพี่เลยงานที่มิอาโซลูรีตัวเชื่อมาเย็นในโรดูเปิดกันในโรดูพี่เลยอเมย์ยังสิได้กูพยาธิคิงกองจีเปิดมาสิเชฟุเลมไม่จานเอาเนาะนี่โนจราดขาไหลลุนอ๋อโนไม่เชื่อรู้สิ ไล่เรื่องมันเป็นมันเชื่อเราอ๋องาเปล่าตรู้แต่อาจจะไม่ใช่บุตรเนี่ยสิ่งที่จะจัดชิ้นนะไล่มันเรื่องอะไรก็มาที่เนี่ยอ่ะมุ่งขยันเสกขยันเปล่าขยันอ่ะนายก็มาที่เนี่ยอันนี้มีเรื่องสิ่งเดียวนะทำไมมันน่ามาบุตรเชื่อไม่เชื่อจีเรื่องเดียวไม่เชื่อมีอะไรมาเตะมันเชื่อเปล่ามาเลยรู้ได้กูเว็บพามาทำเปล่า NUG เว็บมุกครีมกูเลยเว็บพามาทำเปล่าไหมกระชิ้นกูเลยเปล่ามาไหมอากูนู้นเปล่าไหมโอเค God bless you